စိတ်ခင်နှစ်သက်သူနှင့်ကုက္ကရာခြင်းလဲဒုက္ခဟုဓမ္မစစ်စာ၌သင်ရဘူးသည်စိတ်ခင်မနှစ်သက်သူနှင့်ကင်းလို့ရပါရဲ့ဖျားရှိကိုဆူတောင်း၌ပါသည်စိတ်ခင်နှစ်သက်သောသူနှင့်မကွေမကွာနေရပါလို့ဤဟုသောဆူတောင်းကားမပါစိတ်နှစ်သက်သူနှင့်ကုက္ကရာသောစိတ်ဆင်းရဲရမည်ယခုကျွန်တော်ရေမှာဟာ၍ဝမ်းကနေနေသည်ဘလို့လေကျွန်တော်တစုံတယောက်ကိုချစ်နေမိပြီလို့နောက်တနေ့နဲ့နေ့၌လည်းကျွန်တော်ဒီရေထမ်း၍ဥရုကိုဖြစ်သည်နောက်ဆုံးအထမ်းပြည့်၍ရေချိုးကမ်းမှထွက်လာဖားနေရင်ဆိုင်တို့သည်ဖားသည်ထမင်းကိုရေရှားထားသည်မျက်နှာတော့ပွားတစ်ထဲကိုပခုံးမှခြုံချထား၏လက်တစ်ဖက်ကထမင်းတစ်ထဲကင်ထားပြီးအခြားတစ်ဖက်ကစက်ပြခွက်ကိုကင်ထား၏ထားကရေပုံးထက်လျက်ရှိသောကျွန်တော်ကိုစိုက်ကြည့်၏ဒီကြည့်ကိုကျွန်တော်မှတ်မိပြီ။တွေ့ဦးစသတင်းစာပို့အပြင်ခြံဝါနိုင်စုံစင်ကလည်းဒီကြည့်။အေအောင်ထက်၌တပြက်စည်းလေးနေစဉ်ခေကားလေမှကြည်တော့အကြည့်ကလည်းဒီကြည့်။အကြည့်ဟောင်းမပြောင်းမရောင်းအကြည့်ဟောင်း။ကျွန်တော်ယင်ဒီတာဟိုတုန်းကရင်မျိုးမဟုတ်။ဒီရီယူခတ်ထားတာလား။တော်ပါသေး၏။နေမှုပြန်မတော့ဟုတ်ပါလေထား။မင်းကောင်ကိုယူခတ်ထားတာပဲလား။ဟုတ်ပါလေထား။ယူကိုဘယ်သူရေခမ်းထိုင်တယ်လဲ။ဘယ်သူမှမထမ်းကိုင်းမှုတာထားကကျွန်တော်ကိုစိုက်ကြည့်ပြန်သည်ဒီကြည့်ကိုတော့ကျွန်တော်နားမလဲထားသည်ဘာမှစမပြောတော့ဘဲရေချိုးကန်းစီထွက်သွား၏ကျွန်တော်ဒီနေရာမှအချင်းချင်းစွာခေါက်ခဲ့၏ထိုနေ့နေ့လေကလည်းမတလင်လေးကရွေးအပေါ်ထက်သူကျွန်တော်တက်သွားသည်မနေ့ကကဲ့သို့ပင်ထားထွက်မလားခေါင်းကိုက်ဆိုင်နှင့်ကျွန်တော်ပြင်ဆင်ခဲ့ရခဲ့၏ညနေပိုင်း၌ကျွန်တော်ဒီအပေါ်ထက်သူမသွားတော့သူရရင်ရင်ကဟာနေသည်မခမရနိုင်အောင်ဟာနေပြီးမခနိုင်သည့်အဆုံးတွင်မက်ဒလီလင်းဆွဲပြီးမြေကမ်းဘက်သို့ထွက်လာခဲ့မိ၏ကျွန်တော်တို့အိမ်ဤအရှိတ်မလက်မကနိုင်မြေအုပ်တစ်ခုရှိသည်မိုးတွင်ကရေတိုက်စားရ၌မပစ်ပဲကြံခဲ့သောကြောင့်အငူဖြစ်နေဟန်တူရှိသည်မြေငူထက်၌အရေးကောင်းသောကုကုပင်ကြီးတစ်ပင်ရှိ၏မြေ၌ပေါ်နေသောအမြင့်ကျောကြီးတစ်ခုမှလူတစ်ခုစားရှိ၍တရောင်ကျော်ကျော်မြင့်သည်အမြင့်ကျောပေါ်၌ကျွန်တော်ထိုင်လိုက်သည်မြေဤမြေပြင်တစ်ခွင်လုံးသည်လမ်းပေါ်ရှိနေ၏မင်းဒီလွမ်းပွေလွမ်းပွေဟူသောနာမဝိတ္တိတာစကား၏အထိပ္ပယ်ကိုယင်းနှင့်ပထမအဆုံးယင်းနှင့်နားလည်မိသည်စိတ်မြတ်မြတ်မြည်ရစီနေခြင်းကိုမျိုးလုံးနှင့်သာမြင်ရသည်မဟုတ်ယင်းနှင့်ပါခံစားရသည်ယင်းတွင်မှတစုံတရာသည်မြည်ရနေလိုက်ခါဟိုတောင်ဘက်စီ၌မြူဝင်းခိုသောအကောက်တောင်စီပင်ပတ်သွားလိမ့်ဗျာဇင်းရုံတောင်ရွက်ဖြူကြီးကိုဖွင့်ကားတင်းငင်းစင်တက်လာသောပင်ကုန်မကြီးနှင့်ပင်လိုက်လာပြန်သည်ဟာညာကျွန်းနှင့်ဒေတောင်ပြင်းဖြူစီစစ်ကပြီးသွားချင်းလေး၌ဝဲလိုက်ရေးစီဆိုင်ဆင်းလိုက်နှင့်ညူးနေသောဇင်းရောရင်ပေါင်တို့နှင့်လည်းသွားပေါင်းချင်းသည်တို့ရရင်တို့လူကျွန်တော်မှအတာမရှိပြီးတော့တို့လူအဖော်လေးမရှိလွန်ဖွဲ့သောညနေကြီးမှသည်မြစ်ပြင်သည်ရေမုန်နာပပြိုးမှမြစ်ပြင်ဖြစ်သည်ဆရာကိုအထူးတောင်းပန်ကခဲ့ရခဲစစ်တက်ခဲ့ရသောရွှေရင်ပေါင်းငွေရင်ပေါင်းပပြိုးလေးမှမြစ်ပြင်လေးဖြစ်ကျွန်တော်ဒီပချင်းတစ်ပုဒ်ကိုစားပြီးရမုံနာလည်းမဟုတ်ပါရွှေရင်ပေါင်းငွေရင်ပေါင်းလည်းမဟုတ်ပါအဟောက်မြစ်တန်းစစ်နဲ့စစ်ရည်သားနဲ့ညင်တော်မူအားလေတကင်းမြစ်တားစစ်နဲ့ချစ်ရည်သားနဲ့ပြစ်ပေတော်မူအားလေအချင်းတော်လွဲလို့ကိုယ်စစ်တဲ့သူရဲ့ခွေးနိုင်ရှာရတဲ့ဂုံမြင့်သူပါကျွန်တော်မကြိုက်တော့လေဆရာလေးကတပီးခဲ့တော့ဂုံမြင့်သူပါမောင်ပေါ်ဝေဂုံရီမတူလို့လားရွှေစပယ်ပြုံးပန်းချင်းတို့ကများမောင်ပေါ်ဝေဂုံရီမတူလို့လားရွှေစပယ်ပြုံးပန်းချင်းတို့ကများလေတနာပြီရက်စက်တယ်ကျွန်တော်ဒီတချင်းစုံမိသည့်အဖြစ်ကိုမိသွားပြီးအမှန်ကကျွန်တော်စကားပြောနေခြင်းသာဖြစ်သည်ဘယ်သူကိုပြောနေမှမသိဂုံရှင်မြင့်နေသူရဲ့ချစ်စီကြောင့်နဲ့တောင်းပန်ခြင်းပါလေတကယ်ပင်မုံတော်ရှင်ဝေဘဝတော့အောင်ဆုံးစီရင်နိုင်တယ်ဖြီတော်မပြေပဲအဆွေကြီးဆွေးခဲ့တယ်မောင်ပေါ်ဝဲဘလူတဘောနဲ့ဖင်စစ်မီသူမှခင်းရင်လွမ်းပူအောင်စီမံလေးတော်တယ်နောက်မှကျေတဲ့ကြားတို့ကြောင့်ကျွန်တော်လှည့်ကြည့်လိုက်မိသည်ရွှေရောင်ကုကုရွတ်တို့ထံထားကရနေကျွန်တော်မှအဲအားတင်သွားသည်အဲအားတင်လို့တော့ကြောင်းဆိုခြင်းတည်းတည်းတို့ကိုရွတ်ပြလိုက်သည်ထားကကျွန်တော်ရှိရာသို့ဆက်လျှောက်လာပြီးတင်းမြင့်ကြောကြည့်ပေါ်ဝင်ထိုင်၏ထားသည်မြစ်ပစ္စည်းတစ်ချက်ငေးကြည့်လိုက်ပြီးနောက်ကျွန်တော်ဘက်ထေကြည့်သည်ဒီကြည့်ကကြည့်နေသည်မျက်နှာထားပါလေကြည့်နေသည်တနေ့တုန်းကဘာမှမဖြစ်ခဲ့သည်အောင်မင်းတန်တုန်းကလည်းဘာမှမဖြစ်ခဲ့သည်အောင်ကြည်နေသောမျက်နှာသည်ပြုံးလာ၏မျက်နှာကယူပါလို့တက်မလာတာလေကို
မင်းကညနေကလည်းတက်လာတယ်ညနေကလည်းတက်လာတယ်ထားတော့မလာဘူးဒီနေ့ညနေတော့ကိုတက်မလာမရေတော့ဘူးဘာလို့မလာရရတာလဲကိုအစကလေးကစကားခံပြောထားတယ်လीထားကတင်းသေးဆိုတင်းနေမယ်ထားကမတင်းသေးဆိုမတင်းဘူးလို့ကိုပြောခဲ့ဘူးလားထားကခိုင်းရင်လုံးမယ်ထားကမခိုင်းရင်မလုပ်ဘူးယူတီလို့ပြောတာလားအဲ့ဒီလိုဆိုပါတော့လीဒါဖြစ်ရင်ထားမခိုင်းမယ်ယူပါလို့ရည်ထမ်းရတယ်ဒါကတော့ထားချို့ဖို့ပေါ့ထားကိုချိုးစီခြင်းလို့ထားမျက်နှာလေး၌စဉ်နဲ့နှစ်သိမ့်မှုကိုကျွန်တော်တွေ့လိုက်ရ၏နေ့လေကယူတက်လာတော့ထားဘာလုပ်နေတယ်မှတ်တယ်ကိုပဲတီးပါမလဲထားငုံနေလားဟုတ်ထားငုံနေတယ်ဘာဖြစ်လို့ဘာဖြစ်လို့ရမလဲရှုဖို့တနာလို့ဟုတ်ကိုကိုတနာလို့ဟုတ်တယ်ယူရင်လည်းနေတာမင်းတော့ထားစီမကောင်းဘူးတနာတယ်ဒါပေမဲ့ခုနေ့ကတော့တိတ်မုန်းတယ်ရှုဖို့တိတ်မုန်းဟုတ်ထားမောင်းအောင်ကိုကဘာလုပ်ခဲ့လို့ရောသူပြောတာပြန်စစ်စားကြည့်စမ်းနောက်တစ်ခါဆိုတင်းလိမ့်မယ်တဲ့တစ်ခါလည်းမဟုတ်ဘူးနှစ်ခါတော့ထပ်ပြောရင်ယူထားကိုတည်စီခြင်းလို့လားဖြစ်ရလေထားရေထားကိုကဘာလို့တည်စီခြင်းရမှာလဲတေဘူမပြောနဲ့ထားတစ်ခုဖြစ်သွားမှာကိုတော့ကိုသိဆိုရင်အင်းအဲ့ဒါပူလားမပူဘူးထားကိုလည်းမပြောတတ်ဘူးအထူးသဖြင့်ထားကိုကိုမလင်ဘူးထားတယ်မှနောက်ပါတော့မျက်စောင်းလေးတစ်ခုကိုကျွန်တော်ကျင်းနဲ့စွာလက်ခံရယူတော့ပါထားတိပါလေတမင်ပြောနေတာတိပြီလားယူရဲ့ကျွန်တော်ကသဘောချလို့ရရှိမုံမိသည်ရှိမုံမိတော့ခါရှင်မပေါ်သွား၏ဖြူတီမှာတယောက်တည်းဘာလာတီးနေတာလေဒီနေရာကလွန်ပုတ်ကောင်းလားလွန်ပုတ်ကောင်းနေလွန်ပုတ်ကောင်းနေဆိုတာဘာကူပြောတာလေကိုလည်းအဆောက်အအုံမဖြစ်ဘူးလွန်ပုတ်ကောင်းနေဆိုတာမူချင်တာတမျိုးပဲဟာရဲ့မူချင်တာတမျိုးဟုတ်တယ်မူချင်တာတမျိုးဒါပေမဲ့ရှင်နေမာတင်ကိုကျွန်တော်ပြီးတော့ရှင်နေမာတင်တိတ်ချင်တာထားကရည်ပြီးထားရည်လည်းအလွန်လှပါသည်ထားလေးလွန်ကြည့်ချင်လိုက်တာထားကိုစဉ်တပုတ်စူတီးပြတကယ်ပြောရလား။ဦးဝင်းကြည့်ချင်ပါလေဆိုလို့မှဒါဖြင့်ရမုံနာတော့ထားကိုကိုတခါတီးပြပြီးပြီ။အခုရွှေရင်ပါငွေရင်ပါစူပြမယ်။စူပြလीကျွန်တော်ကမက်ဒလင်ကိုအောက်ပြန်တက်နှိယူပြီးပပျိုးခံကိုခင်းပြီးနောက်ဝင်းကြည့်ချင်ပြီးဆိုတော့ထားအတွက်ရွမ်းဖွေတော့ရွှေရင်ပါငွေရင်ပါပပျိုးကလေးကိုတူးတူးညီညီတီးပြခဲ့ပြီ။ထားကလွမ်းကြည့်ခြင်းဒီဆိုရတာကျွန်တော်စူတီးပြသည်ဒီတုန်းကတော့ကျွန်တော်မလွမ်းပါဇွမေတောင်းနဲ့အီယာမြင့်ပြင်ကိုဖြတ်ကတိုက်လာတော့နှင်းလေကြောင်နှစ်ခုထက်ဆယ်ရင်စာလေးမှာပြပါလှူရှားနေသည်ထားဤမျက်နှာအပေါင်းဘဝနုနုလေးကိုငြင်းရင်တီဆိုနေရသည့်အဲ့ဒီတုန်းကကျွန်တော်မလွမ်းပါလွမ်းရသည်ကနောက်အော်ထားရင်နောက်နောက်တော့စူတီးမြာကတမျိုးပြီးတမျိုးထွက်နေကြသည်ဟင်္ဒရာကြသွားပြီးစပယ်နှင့်မြမလူလည်းရတက်မလို့လို့ဒီညံအောင်တို့ရောက်လာကြပြီကြသည်ညံအောင်ထွက်ဆိုရင်းကြံခင်းကြံခင်းနှင့်ဓုံးပုံမှအကောက်တံပဲမှချသည်ဓုံးပုံမှလူငယ်လူရဲတို့မြမတက်မလို့တို့ဝင်းရန်အောက်တောင်ကျော်၏ကြံခင်းဘက်သို့ကူးကြသည်ဟုကြားရသည်ဓုံးပုံစကဲမှကြည့်လေအင်္ဂလိပ် AIRI Flotilla Company ပိုင်းပင်မို့တို့မြစ်ကိုစံကနေရုံညပါအပြင်းမောင်းတက်နေသည်ကိုတွေ့ရသည်ပြည်ပမှသည်တောင်ဘက်စီဆုံလာသောသိမဟုတ်၏ပစ္စည်းမှမရှိလေနှင့်ပေါက်တူတူသာရှိ၏မကွေးနေပြီးဘုံချိတ်ခင်ရကြောင်းတည်င်းတို့ရောက်လာသည်မမကြီးခမမစားနိုင်မအိတ်နိုင်တော့ထားပြင်းပြင်းမျက်နှာလေးငယ်ကဖူပဲစကားလေးများဆိုလာ၏ဒီတုန်းဟင်္ဒရာကိုအင်္ဂလိပ်တပ်ကပြန်သိမ်းသွားသူလိုကြားရ၏တပံအုပ်ပေါ်၌တဆွဲထားသောအင်္ဂလိပ်တပ်များပြည်ပတ်ဆုတ်သွားပြန်ပြီးကြားရပြန်၏တည်င်းအားလုံးခြုံစင်းစားကအဖြစ်တရက်ကထိထိကြကြပေါ်လာသည်အင်္ဂလိပ်တပ်များသည်ပြည်ကိုစွန့်မြင်မဟုတ်ပြိမတက်တက်ခံစားလိမ့်မည်အမှန်မှပြိမျိုးသည်အလိုဘဟုကြသည်အရှိဘက်တွင်ပောက်ခေါမတဆင့်ဘကိုးရုံမကိုကျော်၍တောင်ငူနေစီပောက်သည်အနောက်ဘက်တွင်ပထောင်းမတဆင့်ရခိုင်စီတို့ပောက်သည်နောက်ဘက်ရှိရေနံမြများကိုကာကွယ်ရန်ပြိမျိုးသည်အချက်ချာအဆုံးနောက်ဆုံးနေရာဟုလည်းပြောကြသည်မက်ရှကကွန်ကနီတညာညာ၈နာရီခွင်၌ကျွန်တော်တို့အိမ်တကားကိုအပြစ်မှလာခောက်၏တော်မျိုးကလေးလည်းဖြစ်ပြန်ကာလကလည်းမကောင်းတော့ကြောင်းပေါင်းစားစုကလေးကအင်းတကားကြီးများကိုဝင်းတုံးကြီးများချထား၍ပိတ်ထားသည်အပြင်မှတကားခောက်ပြန်စားတော့ခါအောက်ထက်ရှိနှစ်ဦးသေးသောအီယာမယောက်ျားကြီးနှစ်ဦးနဲ့တဦးဖြစ်သောမိုးကျရွှေကကမျိုးလုံးဝိုင်းပါနေဆို၏မြစ်ဆွေအရမဖွင့်နဲ့ဒဲမြလာခိုးတယ်နော်ဒဲခါတဲ့ဒိုးခါရောက်သွားမယ်ဤပါဟာအတိတယ်ဒဲမြဆိုတာခါလည်းမခိုးဘူးတိုက်တာတိုက်တာတိုက်တာတိုက်တယ်နော်ဒီတယ်အော်ဘုရားကလည်းနမိတ်မရှိနမမရှိကျွန်တော်ဒီတကားနာကတ်သွားပြီးမိသည်တို့ပါပြီးကဥဟန်စင်စီစီစည်ရင်ကြီးပါပြီးတော့မင်းတလေးကဥတင်လေးနဲ့ပါလေကျွန်တော်ကမိုးကြွှေကိုပဲလေးကြည့်သည်
ဟဲ့ဟဲ့ဘူဟဲရှိရှိရှိနားတည်တယ်သူစင်အပေါ်ထက်မှာဝင်းမင်းကတော့မခင်အေးပြင်းစင်လာပြီမခင်အေးမျက်နှာမှာမျော်လင့်ခြင်းဖြင့်ဝင်းထိန်နေ၏ပြီးကားတယ်လားဟုတ်လားမြေဆွေဟုတ်တယ်စစ်စစ်ဦးဟဲစင်နဲ့မင်းတလေးကဦးတင်နေတယ်ဦးဟဲစင်ကမောင်ယုံကစစ်စစ်လေးလေးကမောင်ကြီးပဲဝင်းမင်းကိုဝင်းမင်းကတော့ကမဟုတ်ခွန်မဲခုမှကျွန်တော်တည်ပြီအမှန်ဝင်ခရရင်ရုပ်ရှင်တွေမှာအပါအပြင်းတွေလေးနှစ်မရမဟုတ်တုံးပြီကိုကျွန်တော်တကားမှမကြဘူးပြီဝင်းမင်းနဲ့မခင်အီတို့ကလည်းရခင်ကယူနစ်အိုင်နဲ့ပြောတင်လာကြဘူးပြီမခင်အီဒီအပြင်းတို့လမ်းအတန်ပြူသည်စီစီလာဟုတ်တယ်မမကျွန်တော်ပါအခြားယောက်သားတို့ဦးအတန်လည်းကပ်ပါလာ၏မမအီကျွန်တော်လေးပါလေတင်လေးရမခင်အီကတကားဖွင့်တိုင်းတော့ကြောင့်ကျွန်တော်နဲ့မိုးကျရွှေကိုတို့ကဖွင့်ပေးရ၏ပထမအသက်40ခန့်လူကြီးတူနောက်အသက်30ခန့်လူရဲတူဝင်လာသည်ဒီမောင်ကိုရင်မောင်ကိုမခင်ရင်ကရှင်းရင်းမတက်မိသည်ဦးဟင်စင်ကအရင်ဖြေသည်ဝင်းမင်းတင်းတဲ့မမပဲမမပြီမှာပဲနေရရသည်လေကျွန်တော်တို့ကိုအရင်လွတ်လိုက်တာလို့လီလီကကောမင်းတလေးကလာရတာကိုကိုကအေးတကြီးလာခဲ့ရမည်ဆိုလို့ပြီရောက်တော့မမအီတို့ကိုစောင့်ရှောက်ဖို့ဆက်လွတ်လိုက်တာနဲ့လိုက်ခဲ့ရတာမောင်ဘာလို့တခါလဲမလိုက်လာသေးရလဲဒရစ်တိတ်စင်ဌာနအကြီးအကဲတွေဘယ်သူမှမပြေးကြသေးဘူးပြေးလို့လည်းမဖြစ်သေးဘူးလေတချို့ဆိုစစ်ဘက်အစ်စ်ပေးထားတယ်ကိုကိုတော့အခုကပ္ပတိန်ဦးမောင်ကစစ်တိုက်ရမှာလားဟုတ်ပါဘူးလေအစ်စ်ပေးထားတာကိုပြောလားကေနောက်မှရှင်းပြမယ်ကိုကိုစီကစားလေးပါတယ်ကေဦးဟန်စင်ဒီဘောကကျွန်တော်တို့ကိုခေါ်အောင်မှအင်းတွေ့ပြီပဲမမကြီးကျွန်တော်တို့ကတဲ့အရင်ဝန်ဆောင်ဆဲရတာအဲ့ဒီကပလိတယောက်ထဲပေးလိုက်လို့ဦးဟန်စင်ဒီမြစ်စိတ်တို့ပြင်ဆင်ပါသည်အေးရမနူလာဟန်တူတော့သာဒီအိမ်ပေါ်မှာဆင်းလာ၏ဦးတင်လေးကိုတွေ့တော့ခအငယ်ဟုခေါ်လျက်ကလေးပမာလေဘင်းကိုခူစီတော့၏ဦးဟန်စိန်နှင့်အတူမြစ်စိန်မှလူစေဦးခန့်တက်လာကြသည်မိမသားတို့နှင့်ကလေးနှစ်ဦးလည်းပါသည်သူတို့နှင့်အတူအေးရလေးတစ်တာစသည်တို့အပြင်နှလုံးပြူတနက်ခြောက်လုံးပြူတနက်စသည်တို့လည်းပါလာသည်မူကြရှိကိုပြောပြတဲ့ဖြင့်နောက်ရောက်လာကြသူများမှာမင်းမဦးတင်လေးရုံမှအရာရှိငယ်များဟုပြရသည်မူကြရွှေကိုသည်နှလုံးပြုတ်တဲ့မျက်စိတစ်လက်ကိုမောင်းချလိုက်ပြီးကြည်ထုတ်လိုက်ကြည်တွင်းလိုက်နေလို့ပြ၏ဒါရှိတယ်နော်နာတဲမြလားကိုလည်းမဲကြဘူးလာတိုင်လည်းမဲကြဘူးဂျပန်ရောဂျာပန်လည်းမဲကြဘူးဂျပန်အမွေလည်းမဲကြဘူးအေးကြည်ကြသေးတာပေါ့မူကြရွှေကိုမကြောက်ဘူးဆိုတော့ဂျပန်ကနောက်တစ်နေ့တစ်ညနေမှပဲထုံးမှုမျိုးသူဆက်ရောက်လာသည်နင်းနဲ့အိယာထားကလေးကတစ်မျိုးလုံးထူးထူးခြားခြားချောက်တဲ့နေသည်ကိုတတိပြု၏တော့ကိုစင်းမှာခရိုင်းနိုင်နည်းနဲ့6နာရီဆိုရင်ဈေးတယ်လို့အဆုံးစားပြုပြီးယနေ့ဈေးကင်းတွေတူးမှမရှိနေတံမြင့်တော့တယောက်တစ်ပေါက်နဲ့တည်င်းစကားကြားရသည်ထုံးပေါ်၌မြမလလည်းကြီးတမတော်ရောက်နေပြီဟုဆိုပြီးအချို့မှာတောက်ပြားနိုင်၎င်းအချို့မှာမြောက်ပြားနိုင်၎င်းအချို့မှာဂတဲတွင်း၌၎င်းစခင်းချနေသည်ဟုဆို၏နည်းနဲ့9နာရီခန့်၌လူတူးသည်မောင်းကြီးတလုံးထွေ၍လိုက်စင်လာသည်မျိုးစုံမျိုးသောမျိုးမိမျိုးဖအပေါင်းတို့ခင်ဗျာထုံးပုံမျိုးကိုမြမလလရေးတက်မတော်ကသိမ့်ပိုင်လိုက်ပြီးမြို့သူမြို့သားအပေါင်းတို့မကြောက်မရွံ့ရောင်းဝယ်ဖောက်ကားမပြတ်ရှိကြစီလို့ဒီတခုတည်းမြလူစိုးတို့စိုးတက်မြည်မကြံနေစိုးတွန်းကတည်တံပေးမိတနက်လက်ရှိသူများမြမလလရေးတက်မတော်တို့ချက်ချင်းလာအရာမီထိန်ချန်လှုပ်ဝဲမှုမိပါကပြင်းထန်သောအဖြစ်တန်ကိုပေးရလိမ့်မည်မြမလလရေးတက်မတော်ကျွန်တော်တို့အိမ်တိုင်းညကမှရောက်လာသူများတွင်တနက်များပါလာကြ၏တနက်များကိုချက်ချင်းနှင့်ဂတဲတွင်တွင်၌စကင်းချနေသောမြမတက်မတော်စီသွားဧကြသည်မြမလူလည်းရေးတက်မတော်စူဒီကိုမြင်ဖူးချင်လာသောကြောင့်ကျွန်တော်လိုက်သွားသည်စကင်းချနေသောတက်များကိုမြင်ရသောအခါကျွန်တော်အထင်နှင့်အမြင်စင်အောင်ဝဲသွား၏စစ်သားဆိုရင်ကာဂီဝတ်စုံကောင်းကောင်းတမျိုးမျိုးဝတ်ထားရမည်ဟုကျွန်တော်ထင်ခဲ့သည်ယခုတော့ကြည့်ပါပစိုးနေလူတွေလည်းပါသည်ပေါမီတို့အင်းစီရှင်နဲ့လူတွေလည်းပါသည်အချို့နိုင်ဖက်နဲ့ပါ၍အချို့နိုင်မပါအုတ်ထုတ်မပါသူကမပါတန်ခမောက်ဆောင်သူကဆောင်းထားသည်ဟိုအုတ်ထုတ်ဆောင်းသူကဆောင်းထား၏အဝိစားတာမကောင်းသည်မဟုတ်သူတို့၏လက်နက်များကလည်းမကောင်းကြသူတို့၏တနက်များမှာအဟောင်းနှဲနေဖြစ်ကြောင်းလက်နက်အကြောင်းဘာမှနားမလဲတော့ကျွန်တော်၏မျက်စိငါးကပင်သိနေ၏ထူဟောင်းနှဲသောတနက်များမှာအလျွေစားလေးမရှိကြအချို့ပါရှိသည်အချို့ပါလူသည်အချို့မှာရိုင်ဖယ်ဖြစ်၏အချို့မှာနှလုံးသွင်းရဖြစ်ကြသည်ရင်းတို့သဘောရှိသောတနက်များကိုပင်လူစိတက်စိခံထားရသည်ကိုမတွေ့ရအချို့သောတသားလိုမှာတနက်အစားဓာတ်ရှိလူကိုတွေ့ထားကြ၏တို့ရရင်သူတို့၏အမှုများကတက်တက်ကြွကြွပြည့်ပြည့်လဲလဲရှိသည်ညနေထားများသည်တီကြည်လို့၏တင်းမာသည့်ဖက်လူနေသည်မ
မျက်မှောက်များနှင့်နှလုံးများတွင်ဘာမဆိုမတွမဆုံလုံးမည်တတိများကပေါ်လွင်နေ၏။တက်သားတော်တော်များများ၏စကားဓမ္မဝေးပြီးသူတို့ချင်းပြောသောအခါမူကားဘေးမှကျွန်တော်တို့တလုံးများနားမလဲ။နောက်မှသိရသည်ကသူတို့သည်တိုက်ပွဲပေါင်းအလီလီနှဲခဲ့ပြီးကြသောတဝေသားဟုအများသိကြသည့်တင်းသာရီတိုင်းသားများသည်မြမလလေးရဲ့တက်မလို့သားအနေငယ်သားမြို့အုပ်ချုပ်ရေးအတွက်နေသည်အများစုမှာဗရောင်းဘက်သို့ထိုနေ့မှပင်ဆက်လက်ချီတက်သွားကြသည်အချို့ကကုန်းကြောင်အချို့ကရရရေးကြောင်ဖြင့်မြကြောင်တိုင်သွားသည်မင်းပြောင်းမင်းလဲဖြစ်သွားပုံမှမြင်လာပြီးပြီးတော့ညီလေးညင်သာလာသည်တိုက်ပွဲတစ်ပွဲမှမဖြစ်တနက်တန်တချမ်းမှမကြရာအေရီမြပင်းတွင်ထုံးပုံမျိုးကလေးသည်အေးချမ်းသာရမည်အေးချမ်းသာရလျက်ရှိသည်ထိုနေ့ညနေ၃နာရီခန့်တွင်တောင်ပွဲမြပြင်းစီမှမော်တော်စစ်တပ်များကြာရသည်မော်တော်စစ်တပ်များကခရိုင်းကျနေရသောမော်တော်စစ်တပ်မျိုးမဟုတ်တမျိုးကွဲပြားသည်ဒဇင်းနှင့်ဒဇင်း၏စစ်တပ်လည်းမဟုတ်စင်းရီအများကြီးအတန်ဖြစ်သည်ကဲနာတို့လူတွေထွက်ကြည့်ကြသည်ကျွန်တော်လည်းထွက်ကြည့်၏မြစ်လေတို့တိုးထက်နေသောအခေါက်တောင်ခွေမှမိမိတရံကလေးများပေါ်ထွက်လာကြသည်မိမိတရံကလေးများသည်အတက်မြင်သည်တရိပ်ရိပ်နှင့်မြို့စီရှိရှုလာကြသည်တည်တည်မှန်မှန်ကြားနေရသောစစ်တပ်များသည်ပူ၍ပူ၍ကြေလာသည်မကြခင်ပင်စုညံလာ၏ဂျပန်မော်တော်တွေဟိဂျပန်မော်တော်တွေဂျပန်နေလာပြီဟိဂျပန်နေလာပြီလူတွေကဘေးပုံတိတိကျကျသည်တူးနှစ်တူးအော်ပြောနေကြသည်ကဲနာမှလူအချို့တပြေးကြသည်အချို့လည်းအခုမှဆင်းလာကြကြသည်တစုံတစ်ယောက်ကအော်၍တတိပေးသည်ပြင်တက်ကြတနက်နေ့လမ်းပြစ်လိုက်မည်အခြားတစ်ယောက်ကအာပြီသည်မဖြစ်ပါဘူးဒီမှာရန်သူမှမရှိပဲဘလို့လို့တို့သိမလဲမြမလလေးရဲ့တက်မလို့ကအမှန်အကြောင်းကြားပြီးပြီမြမတက်ကညနေတည်းကဒီရောက်နေတာမဟုတ်လားအေးဟုတ်ပါရဲ့သူတို့ကဘာလို့နောက်မှလိုက်လာတာလဲအရင်မလာရဲလို့ပေါ့ဗျအဲ့ဒီလိုမပြောနဲ့ဂျပန်ကတတိရှိတယ်မြမကပိုရှိတယ်ဗျကျွန်တော်ကနေခုံနေသူနှုတ်ထန်လှမ်းကြည့်နေသည်လူကြီးတဦးနဲ့လူရဲတဦးဖြစ်ပြီးမြမကပိုတတိရှိသည်ဟုပြောသူမှလူရဲဖြစ်၏ကျွန်တော်ရက်နေရမှကြည့်ရင်တောင်ဘက်အတန်လန်းသောခတင်းစိတ်လောက်ရှိကဲစီ၌အလင်းတစ်ခုပေါ်လာသည်တခုမှာသုံးရောင်ခြေထောင်းလံဖြစ်တခုမှာအဖြူခံတွင်အနီဝိုင်းသောဂျပန်လံဖြစ်အလံအုပ်ကိုမော်တော်များမှမြင်နိုင်ရန်ဒီရဲတွင်ခွေရဲမြည်ကြ၏မော်တော်များသည်မြို့စိတ်ကဲ၌ဆက်ကက်ကြ၏အလုံးပေါင်းအစီးနှစ်ဆယ်ခန့်ရှိမည်ဂျပန်မော်တော်၏စစ်တမ်းသည်ကြားနေကြမော်တော်စစ်တမ်းနှင့်မတူကြောင်းကျွန်တော်ဆိုခဲ့ပြီးကြားနေကြမော်တော်ဘုတ်၏စစ်တမ်းသည်ဘုတ်ပုတ်ဘုတ်ပုတ်နှင့်မြည်၍မြင်လေးမြင်သည်ဂျပန်မော်တော်ဘုတ်၏စစ်တမ်းကထုံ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 မြည်၍ခက်မမှန်ကြကြဖြစ်၏စစ်တန်သားမကမတော်ဖို့၏ကိုလေတရံမာလေးတစ်မျိုးဖြစ်၏ယခင်အေရီမြတွင်၌ကျွန်တော်တွေ့ဖူးသောမတော်ပုံများမှာတူတူပြုံးပြောင်းနှင့်အလျားနှင့်အမြင့်အချိုးကျ၍ကြည်ကောင်းသည်ပါပါလျားလျားနှင့်တွေ့သောတွင်ရှိသည်လူစည်းခန့်နှင့်ညံပရင်းနှင့်တသက်ရရအလုံးလုံးချုံချုံရှိသည်ကိုလေမှာဈေးပြူဈေးဝါနှင့်ထပ်ပါသည်ဂျပန်မတော်ဖို့ကကြည့်ရသည်မှအချိုးမကျဥပမော့၍အတည်မြင့်သည်ကုန်းပတ်တစ်ခုလုံးသည်ရေပြင်ထက်ကိုအတန်မြင့်နေသည်ထူထူပိမ့်ပိမ့်နှင့်ထုံထုံထုံအတွင်ရှိသည်လူစည်းကမ်းဟူ၍မပါမြေပရင်းဆိုဝီရောအမိုးသာပါသည်အကမရှိကိုရေကိုထိရှုသောကဲ့သို့ခပ်ပွပွအတားနှင့်ဆောက်ထားသည်အယောင်ကမွေးချောက်ချောက်ပြနေနေပါသောလူတရံများကိုလည်းကြည့်ပါဦးကာတွန်းအစွဲခံရထက်ကဲ့သို့အားလုံးမှာတော့မခေါ်တို့ရရင်တော်တော်များများမှာတော့ခေါ်နေသည်သူမဟုတ်ရှိတော်တဖုံးကမောက်ဖုံးနေသည်လူတိုင်းမျက်မှန်မတက်ထားတော့လေမျက်မှန်တက်ထားသူများသည်အားလုံးလူလိုပင်အရက်ပူ၍ကွက်တတနိုင်သည်မြမလူလေးရဲ့တက်မလို့များကဲ့သို့မဟုတ်ဂါဂီယောင်ယူနီဖောင်းပိုးစီဝတ်ထားနိုင်တော့လေသူတို့၏ယူနီဖောင်းမှာပြည်မျိုးတွင်ကျွန်တော်ကောင်းကောင်းတွေ့ဘူးသောအင်္ဂလိပ်စစ်သားတို့၏ယူနီဖောင်းကိုမမီအယောင်သွေးအဖြစ်လည်းမမီလေကုတ်ပေါ်တွင်ဖုံးအောင်မှားချထားသည့်အဝိဇ္ဇာနောက်ပိုင်း၌တက်ထားအပ်သောချီကပ်အုတ်ထုပ်ချွန်းချွန်းတို့ကလည်းမလားအချို့စစ်သားတို့ကချီပက်စီးထားသည်အချို့ကစီမထားချီပက်စီမထားသူတို့ဤဘောင်းပီများမှာဒူးအောင်ရှုံများတာရှိ၏အပြားတို့ကကျဉ်ကျဉ်နေသည်ကျွန်တော်မျက်စီတွင်နိုင်မလားမော်တော်ပုံများကဲနာကက်မီလင်းပင်ကြည့်နေကြသောပရိသတ်များတွင်မှလေးငါဦးကစပေါ်၏နေပန်ဘရူမာဘန်ဆိုင်ပရိသတ်ဟူသည်တယောက်ကစပေးလျင်နောက်ပါလိုက်တတ်သည်နေပန်ဘရူမာဘန်ဆိုင်အားလုံးကတံပြန်ဝိုင်းော်သည်ကျွန်တော်လေးရိုးရအောင်၏မော်တော်ပုံမှဂျပန်များလေးပြန်ဩကြသည်ဘန်ဆိုင်ဘန်ဆိုင်ကျွန်တော်ကအနည်းရှိလူတူကိုမြင်မိသည်အဲ့ဒါဘာအော်ရာလေးနေပန်ဆိုတာဂျပန်ဂျပန်ကိုဂျပန်လို့ခေါ်ရင်မကြိုက်ဘူးနေပန်လို့ခေါ်မှကြိုက်တာဘရူမာဆိုတာမြန်မာမြန်မာကိုဂျပန်လို့ခေါ်တာဘန်ဆိုင်ဆိုတာကရော
အောင်ပြီလားအောင်ပါစီဆိုလားအောင်တော့အောင်ပဲဂျပန်စစ်သားတို့ကကမ်းပေါ်စဉ်းစားသည်မြမချို့ကတောက်ရည်များမပြောသည်ထက်ညက်စသောစားစရာများပေးကြ၏ဂျပန်တယောက်သည်စွန့်နာကလာ၏သူကအင်ဂျီတတီဖြုတ်၍ရင်ပွင့်လာသည်အင်ဂျီအောင်နိုင်စစ်ခြင်းမပါဝါတော့အသားပေါ်နေ၏ကျွဲပေါ်ပိုင်းမြင့်မှန်တက်ထားပြီးမျက်နှာထားခါပြုံးချူချူသူသည်လက်တစ်ဖက်ကိုတထောင်မှကွေးပြသည်လက်မနှင့်လက်ညှိုးကိုခွေးထိတော့နှုတ်ပြီးပုံလို့ပြ၏ပါစက်မှလည်းပေါ်ပြ၏အော်အီအီအိုတပန်ခါကိုကိုင်း၍ကုန်းပြသည်ပါစက်ကအော်အီအီအိုဟုအော်၏လက်တစ်ဖက်ကစအိုစီလို့ပူသည်ရင်းပြီးမှရင်းလက်ကိုရုတ်ကလက်ညှိုးနှင့်လက်မဝိုင်းပြပြီးအော်အီအီအိုဟုထောက်အောင်ပြ၏သူရိမကအခြားဂျပန်များကလည်းမြမများစီကကသူနီးတူစွာလွတ်ပြနေ၏ချက်တောင်းတာဟာချက်တောင်းတာဖိနိုင်ပြီးဝမ်းပြတာကကိုအဲ့ဒါချက်ဥတောင်းတာကလေးချို့သည်ချက်ရှင်များနှင့်ချက်ဥများယူလာကြသည်ဂျပန်တို့ကမစ်ဆက်ကူများထုတ်ပြကြသည်လူကြီးတို့ကမစ်ဆက်ကူများကိုလိုက်တီကမှတ်ချက်ချ၏ဟာကိုရာပဲချက်ဥစေလုံးကိုမီ30ရောင်ရတယ်အခြားတို့ကအချမခံဝင်ပြော၏အမေဒီမှာကြည့်ချက်ကလေးတစ်ကောင်နဲ့ငွေ90ရောင်ရတယ်ကျွန်တော်ပင်ရင်ဂျပန်များကရေရိုးလာသည်ဟုအထင်ကြီးသွားမိသည်ကျွန်တော်ဒီချက်လေးရှာမပြီးတဲ့ချက်ဥလေးရှာမပြီးတဲ့ထို့ကြောင့်မယောင်မလဲနှင့်မော်တော်များအနီးချိကက်ကအခက်ခတ်ကြည့်မိ၏စက်တနန်းဟုဖြစ်ရသောလက်နက်ကြီးများအနီးတွင်တနက်ပိုင်းရင်စောင့်နေသူများမှအပမော်တော်ပေါ်တွင်ချက်ရစ်သူဂျပန်များသည်ထမင်းချက်နေကြ၏တံဖြူခွက်တစ်ခုအတွင်း၌ကစွန်းရက်ချက်မောင်ရက်နှင့်ပေးသည်ရရအကုန်ထည့်ကြ၏ထို့နောက်ရေထည့်၏ပြီးတော့ထဏများကိုအခဲလိုက်ထည့်ကြ၏တနီယာရီမူကျွေရတို့အဖုံးနဲ့ကျွေရတို့ဦးကြီးတလုံးနဲ့စံထက်ကထမင်းချက်နေကြ၏ကျွေရတို့အဖုံးပေါ်မှဖူကလေးကအပြာရောင်လက်ကင်နိုင်ကအပြာရောင်ကျွန်တော်ဒီမျိုးလုံးဖြူသွားမိ၏ကျွန်တော်ဤရှိလူတယောက်ကိုလည်းလက်တို့ပြမိ၏ထိုသူကလက်ကြည့်ပြီးအော်၏ဟိုက်အဲ့ဒါသေးဦးအမေမီအိမ်တို့၌ညာရင်ညာတာအသုံးပြုသောခြေဦးတို့မဟုတ်သေးဦးထိုစင်မှာပင်ဂျပန်၃လောက်ပြီးကန်းထိတ်မှဆင်းလာကြသည်ကျွန်တော်တို့အိမ်တောင်ဖက်မလက်မကက်နိုင်ဒီမှရှောင်းပြေးလာတော့တထေးဥအောင်ခနေသည်နှစ်ထက်ကျုံးအိမ်ကြီးရှိသည်ရင်းအိမ်ကြီးနှင့်ကလျက်ရှိသောအိမ်တလုံး၏အပေါ်ထပ်မှလူနေ၍အောက်ထပ်ကတရုတ်ခေါက်ဆွဲဆိုင်ဖြစ်သည်အဖိုးကြီး၏နာမည်ကိုမှတ်မိတော်လဲသမီးဖြိုလေး၏နာမည်မှမတောင်းဖြစ်သည်ကျွန်တော်နှင့်ရေတူသားနှစ်ယောက်၏နာမည်များကကွက်ရှင်နှင့်ရောရှင်ဖြစ်၏ရင်းခေါက်ဆွဲဆိုင်၌ထုံးစံအတိုင်းချက်ရရသည်ဂျပန်၃လောက်သည်ရင်းဆိုင်ဘက်မှဆင်းလာကြခြင်းဖြစ်သည်သူတို့လက်တွင်၌ချက်ရက်ပလီများပါလာကြသည်ဘရက်တော့ကြပြီးမကြမီတွင်ဂျပန်များညှို့ချလာကြ၏သူတို့ကြီးညှို့ချကြလာကြသည်မဟုတ်အနည်းရှိလူကြီးလူငယ်မီအတင်းဆက်ကဝိုင်းကြီးပက်ပက်ကစားပကဲ့သို့ဝိုင်း၍ကားခိုင်းသည်သူတို့ကလည်းကားကြ၏သူတို့မော်တော်အနည်းတွင်ရှင်းနေမီသောကျွန်တော်ပါမဆွဲခံရပြီးမရှိတာမယုံတာကားရ၏တချို့ကအပြီး၌ဂျပန်တယောက်ကကျွန်တော်တို့ကို secret drink စီပေးသည်secret ဘူးကိုကျွန်တော်တိတိကျကျကြည့်လိုက်မိ။အိမ်ရောင်တကောင်၏အရုပ်ပါ၍အင်္ဂလိပ်စာဖြင့် listen ဟုရေးထား၏။ secret ဝေပေးပြီးကခိုင်းပြန်၏။လုံးလေးချီကားပြီးနောက်ကျွန်တော်မိုးလာသည်။ဂျပန်က secret လည်းထပ်မပြီးတော့ကျွန်တော်နှင့်လူရဲနှုတ်သည်ဝိုင်းမခါ၍ဂျပန်ကလိုက်ဆွေး၏။သူမျက်နှာကဆော့ဆော့ကကဲ့သို့ပင်ဆက်ပြေးပြေးမဟုတ်တော့ခက်မှတင်းကဘလူးရုပ်ပေါ်နေ၏။သူကအခြေခံလက်ဟန်ဖြင့်ဆက်ကရင်ပြော၏။ကျွန်တော်တို့ကခေါင်းခါပြ၏။မမပြောညာမပြောနဲ့ဂျပန်ဒီသူနာအနည်းဆုံးရှိလူရွယ်ဤပါကိုဘေးဘညာပြန်တီးတော်၏လူရွယ်ခမပြေပေါ်သို့ပုံကြသွား၏လူရွယ်ခမညီပေါ်သို့ပုံလေးကြသွား၏ပြန်ထလာသောအခါသူနှခမများမှကွေးနေပြီးလက်ဆက်မှသွေးများစီးကျနေ၏ဂျပန်ကကျွန်တော်တို့ကနေလိုက်၏လဝါပြင်းလျက်ဂျပန်ဆက်ဟူဒီကိုမြဝါထစ်တင်တွေ့လိုက်ရတော့ကျွန်တော်နီကျန်လူရည်ဒီမဆိုင်မစွာဝိုင်းတွင်ဝင်းကကွင်းနေအောင်ကကြရတော့ဒီပါတွင်မှသွေးစင်းရက်ပင်ပထမလူရည်မှလည်းဝင်းကရရှာသည်သူမျက်နှာကိုကျွန်တော်သိကြစွာချစ်မိသည်ဆော့ဆော့ကမြမကဂျပန်ထက်ပိုတတိရှိသည်ဟုပြောခဲ့သောလူရည်ဖြစ်နေ၏သူ့ဖော်များကထမင်းဆရအောင်ခေါ်တော့မှဂျပန်ဒီမော်တော်ပေါ်တက်သွား၏ထိုအခါမှကထားရသောကြောင့်နောက်နေသောချင်းများဖြင့်ကန်းထက်တက်ကကျွန်တော်အိမ်ပြန်ခင့်သည်ထားကိုရင်တွေ့သည်ထားသည်ညလုံးဝိုင်းလေးများနဲ့မေး၏ယူဂျပန်တွေကိုတွေ့ခဲ့လားဘလို့နေလဲလူရိုင်းလူဘာရေးလူရိုင်းလူတိရစ္ဆာန်လူအင်းရတာပြေးပြီးကျွန်တော်လက်ထောက်ခဲ့၏ကျွန်တော်အိမ်တွင်းမှာ secret ကိုတတိယမိသည်ကျွန်တော်ဒီ secret ကိုချင်းမချုပ်ပြမိကြသည်နောက်မှမိုးကြွေကိုတာပတိရသည်
မူကြရွှေကူသည်စီကရက်ကိုအလွန်ကြိုက်သည်ထုံးပေါ်ရမှသူခမဗန်ပွေးဖက်လိုက်တာရှူနေရရှာ၏ကျွန်တော်စိတ်ပြောင်းလိုက်ပြီးမူကြရွှေကူကိုလိုက်ရှာသည်တအိမ်လုံးဗမာမှမတွေ့ဘသူမီးရွေးမှလည်းမသိနေဆောင်ခဲ့ပြီးထားရီချိုးစင်ဖြစ်၏ထားပြီးစိတ်ကောက်ပြေ၍ရေပြန်ဆင်းကူပြီးကျွန်တော်လေးရေမထမ်းရတော့ယနေ့ညနေဂျပန်မော်တော်များကြောင့်ထားရီဆင်းကူရမဖြစ်အိမ်တွင်ချိုးစင်ရန်ရှိပါရောနော်ကျွန်တော်ဒီရေချိုးကရှိရာထွက်လာခဲ့ပြီးတော်ပါသည်ဤစေဝတလုံးကရေအပြည့်ရှိနေသည်ဒီရေချိုးကနှင့်မလက်မကက်တွင်ပုတ်စင်ရှိ၏ပုတ်စင်ပေါ်တွင်စပားပုတ်ကြီးများရှိ၏ကျွန်တော်တို့ငှားနေသောအင်းရှင်မှလေးပိုင်ရှင်တို့ဖြစ်ပြီးစပားလောင်သည်စပားပုတ်တစ်ခုအတွင်းမှာကျွန်တော်နာမည်ကိုခေါ်တင်ကြရ၏မြက်ဆွေမိုးချွှေကိုအတန်ဒီကျွန်တော်ကပုတ်စင်ထက်တက်ပါပြီးလူတရနီးပါးရှိသောပုတ်တွင်ငှားကြည့်၏မိုးချွှေကိုမိုးချွှေကိုဟုသာဆိုသည်သူ့ကောင်းနှင့်လေပင်တို့သာတွေ့ရ၏ရွှေကိုစင်စစ်ခန္ဓာအတဘောတစ်ခုလုံးကစပားအောင်ပြုတ်နေသည်မျက်နှာနှင့်စပင်တို့၌စပားစင်များပိုကပ်နေသည်ကျွန်တော်မှာမိုးအားထက်ရှည်အားတန်သွားသည်မိုးချွှေကိုထပါလုံနေရလေမိုးချွှေကမဖြေပဲပြန်မိဂျပန်နေသွားပလားမသွားသည်ဘူးမဲသွားသည်ဘူးအေးမင်းပါလေဂျပန်ကိုကြောက်လို့လားမိုးချွှေကရူသားစွာဝေခံ၍ခေါင်းငင်ပြ၏ဂျပန်မကြဘူးဆိုဂျပန်မလီမီနာမကြဘူးဆိုနောက်မှာတဲနဲ့မှမရှိတော့တာစင်တီကြီးပဲကိလာထွက်တော့ဂျပန်နေမဲသွားသည်ဘူးနော်နားမဲထွက်ဘူးကျွန်တော်တတိယပြီးအိတ်တွင်းမှာ secret ကိုထုတ်ပြသည်အဲ့ဒါပါလေလာထွက်ခဲ့တော့ဟာ secret secret ဘာဖြစ်တယ်လဲ secret မကဘူး secret အမေလင်ပေးတယ်နော်နားမထွက်ဘူးကဲဒဲလောက်တောင်ဖြစ်နေတာရေရစ်သူနည်းနေဝင်မစားရီဂျပန်မတော်များတမ်းမှတစ်ခွာကမြောက်ဖက်သို့ဆက်လက်တက်ဆင်သွားကြသည်ညီညီချင်းမြစ်တာတုံးခဲ့ပြီဖြစ်သောကျွန်တော်ကထွက်မကြည့်တော့ဘန်ဆိုင်ဟုလည်းထွက်မော်တော့မြမလွလဲ့ရေးတက်မလို့သားများနောက်တနည်းမနဲ့စောစောချီတက်လာကြသည်ကိုမူထွက်ကြည့်မိသည်နောက်ထပ်ရောက်လာသောတပ်သားများနှင့်မင်းကနောက်ကျရေးသောတပ်သားများဖြစ်ကြ၏မျိုးသူမျိုးသားများကထမင်းတို့များလည်းထွက်ပြေးကြသည်အောင်နမိတ်ယူ၍ဒပေပန်းများလည်းကန်းကြသည်ပြေရတဲ့ကြီးတက်လာတော့သူတို့ကိုတိကျစွာကြည့်မိ။ဒီတွင်လင်းတူးနဲ့တာတနက်ပါသည်။ကျဲတူးကဓာတ်ကင်ထားသည်။တနက်မရှိရင်ဓာတ်နဲ့တိုက်မိ။တူးကြရင်တူးကြီးတနက်ကိုယူ၍ဆက်တိုက်မိ။မပြောမနစ်ပေါ်လွင်နေသည်။ပရိသတ်သည်အော်ဟင်း၍ကြီးကျော်ကြ၏။တခင်မျိုး၏ဒုဗမာအကြီးတော်ကိုအောင်မူ။ရှေးခင်ကလည်းဒီစံစံကြီးကျော်ခဲ့ဘူးကြသည်။ထိုကားတော့မှအကြီးတော်ကိုအောင်ပါစေဟုကြီးကျော်သည်။ယခုတော့အောင်ပြီဟု၏။နောက်ဆုံးတွဲကိုမြင်မိတော့ခါကျွန်တော်အံ့အားတင်သွားသည်တနည်းနည်းရဲဘော်ဘီးမှဓာတ်ကင်ထားသောတပ်သားတစ်ကသူ့ပါနှင့်နှခမ်းမှာဖူးယောင်နေစေကွင်းနေသောနှခမ်းများတွင်သွေးစစ်ချောင်များမပြောင်းသည်မင်းညက်နေကဂျပန်၏လဝါထံကိုခင်ခဲ့ရသောလူရည်တကားပရိသတ်ကအောင်မြင်ကြွေးစေတခင်မျိုးဟိဒုဗမာအရင်းတော်ကိုအောင်ကြီးနှင်းသောအဝိစာမစုံသောလက်နှင့်ဖနက်မပါသောချစ်တော်များတို့ရရင်တနေ့ထံအဟုန်ဖြင့်တင်းမာသောမျက်နှာများဤသူတို့ဖြင့်ချစ်တက်သွားသောသူတို့ကိုမျက်စိတစ်စုံကြည့်ရင်ကျွန်ုပ်ရင်၌မိကုန်တစ်ခုပါလာသည်အကြီးတော်ကအောင်ပြီဒီလိုကြွကြော်နေကြ၏အကြီးတော်ကအောင်ပြီလို့အမေမင်းမြမအကြီးတော်ကသည်အောင်ခဲ့ပါပြီလို့ကျွန်တော်အဲ့ဒီအချင်းမင်းမလေးတမျိုးပြောင်းသွားသည်ဝီကင်ကအေးအောက်ထက်တွင်မမကျွန်တော်နှင့်မူကြရွှေကိုပေါင်းတော့ရောက်တာအပိုင်းစားသည်ယခုမှနောက်ရောက်လာသူများကြောင့်ကြက်လာသည်ခလေးများလည်းပါတော့ကြောင့်ရခင်ကားကဲ့သို့စိတ်စိတ်နေနေမရှိတော့ဝင်းမင်းကတော့ဝက်ခင်အင်းမျက်နှာမှာရခင်ကားလောက်မရွှင်တော့စစ်ကားလာတွင်ဒင်းသားနှင့်ခွဲရနေသူဇနီးမယားတယောက်တွင်အဘေမာလင်းရှင်လန်းနိုင်ရှာပါမည်နည်းအထူးသဖြင့်မိမိကစစ်မျက်နှာဤဒီပဲလေယောင်ကျန်းကစစ်မျက်နှာဤဟုပဲရင်းမြချားယုံကအစိုးရပါချားလိမ့်မည်မခင်အေးနှလုံးသားတွင်ဘေသူရှိရှာမည်သည်။အော်မခင်အေးအဲ့ကဲ့သို့မိမမျိုးလည်းဘယ်နှဦးရှိရှာမည်သည်။ဥတင်လေးမှဥတင်လက်အောက်ဒီတယောက်ဖြစ်သည်ဟုထားထင်မှသိရသည်။ဥတင်လက်တွင်စုစုပေါင်းညီအကိုလေးဦးရှိသည်။အကြီးဆုံးမှဥတင်ကြီးနောက်ဥတင်လက်နောက်ဥတင်လေးနောက်ဥတင်ထွေသူတို့မှမန္တလေးမျိုးမှသစ္စာတည်းများဖြစ်ကြသည်။ဥတင်လက်တယောက်သာအစိုးရအမှုတန်းဖြစ်၍ကျဲအညီကိုများကရီယိုဖလာလူမဲများကိုဦးစီးနေကြသည်ဆိုရင်အခုဥတင်လေးကထားရုံမိသားစုကိုဆောက်ရှောက်ရန်အချိန်မီရောက်လာ၏
ဦးတင်လေးသာတနေ့ဆုံးမရောက်လာခဲ့ပါကယခုကဲ့သို့ထုံးပုံမြို့ဇပက်လက်အောက်ရောက်သွားချိန်တွင်မက်ခင်အီတို့ပို့၍အားငယ်ရှာကြမည်ဦးတင်လေးမှာဦးတင်လက်ထက်အသားမျိုးသည်ဦးတင်လက်ကဘီးလက်ပြန်ဝင်မင်းဖြစ်ရလာမသည်ဘူးဆန်းဆန်းအင်ဂျူရီတီသည်ဦးတင်လေးကမူကုန်တဲ့ပြီပြီဖော်ရွသောမျက်နှာနှင့်လွတ်လပ်သောအမူအရာရှိသည်ဦးတင်လေးအတွက်ဤအိမ်၌မလွတ်လပ်သည်မှာတစ်ချက်သာရှိသည်မက်ခင်လေးဦးတင်လေးမှာလူမျိုးကြီးဖြစ်သည်ဆို၏မခင်လေးကလည်းအပြူကြီးမိမိတွေကလည်းတင်လေးနှင့်ခင်လေးအသက်မှမူမခင်လေးကအနည်းငယ်ပူကြီးနီးဦးတင်လေးရှင်၌မခင်လေးကရှုထုတ်ရှင်းတဲ့နိုင်သည်မခင်လေးရှင်၌ဦးတင်လေးကမယွန့်တင်နိုင်သည်ကျွန်တော်နည်းဦးတင်လေးမှာခဏလိုက်ပင်ခင်မင်းသွားသည်မန္တလေးသားဦးတင်လေးသည်ဂီတနှင့်တချင်းကြီးများကိုဝါဒနာပါသည်ပီယနိုပင်မတောက်တခေါက်တီးတဲ့၏ခါနှင့်ကျွန်တော်ဒီကဆိုကြလျင်ဦးတင်လေးကအနာလာထိုင်သည်တချင်းဝင်ဆိုသည့်အခါဆိုသည်ခက်သည်ကထိုအခါမျိုးတွင်မခင်လေးအခန်းတွင်းမှမထွက်တော့ထုံးကိုမျိုးကလေးကစီကားမြစ်စီကားလျက်ကျန်ရစ်သည်ကပ္ပစစ်ကြီးဖြစ်သည်မှာဒီမျိုးကလေးနှင့်မသက်ဆိုင်တဲ့အောင်ဖြစ်နေ၏ဂျပန်ကြီးရောက်လာပြီးတရားချသောတညက်နေ၌တချင်းကကဲ့သို့ပင်ကင်းနမြေအမှုရှိကိုကိုပီကြီးအောင်၌ထားနေကျွန်တော်ထိုင်နေကြသည်ကျွန်တော်ကဒီနေ့ကကဲ့သို့ပင်ထားသူတချင်းတစ်ပုဒ်စုတီးပြရသည်ဒီတချိန်တွင်မူရွှေရင်ပါငွေရင်ပါမဟုတ်မရွှေထားစုပူဇာသောကြောင့်စုတီးပြခဲ့ရသောတချင်းကမင်းတို့သူမင်းတို့သူရဲ့အချင်းမိုးဆွေးခဲ့တဲ့ဘုံကျိုးဖြစ်တဲ့ဒီဝင်နှမျိုးတွေဟောမြင့်မန်းကျော်မယုံလိုက်ပါနဲ့မျိုးကူးသူဆောင်စားလို့ကမောက်မှာပူမိတဲ့ခင်ပြုံမရဲ့ဘင်ကိုလှတဲ့ရွှေအားတော်ငင်းငယ်နာသင်းနဲ့စစ်စမ်းပါခွေယူရဲပါလေးထားယူကလပ်ပေါ်တချင်းနေဆိုတော့တိတ်ကောင်းတာပဲဖြီလာပြီထက်ကောင်းတယ်တကယ်အိုးတကယ်ပေါ့ယူအိမ်မှာတော့ဘာလို့အဲ့ဒါတွေမစူပြတာလဲအိုးထားကလည်းဘာအိုးထားကတလေလေးနဲ့ဝေးတာကိုဖြစ်ခလိုက်တာထားရင်မကောင်းလို့ပေါ့ဘာမကောင်းတာလဲအိုးမကောင်းပါဘူးဆိုမှတီတာပဲနောက်ပိုးတချင်းမှမဟုတ်လားကျွန်တော်ဘာပြန်ပြောရမလဲမသိထားကရီလိုက်ပြီးယူအဲ့ဒီတချင်းကိုအင်ကအပါကြီးကိုတင်ပေးဖို့ကောင်းတယ်အင်ကအပါကြီးအပါနဲ့မမထားလीဆက်တွေ့တော့ကထားကိုယူခွတ်တာဘာဆိုင်လို့လုံးထားရဆိုင်တာပြောမလို့အင်ကအန်ကယ်လေးလေးကအန်တီလေးလေးထက်အသက်ငယ်တယ်ဒါပေမဲ့ဇကားတဲ့ကအပါကငငယ်လေးအန်ကယ်ကကြီးပြီးအပါကြီးပေါ့မမထားကြီးကလည်းကြီးပြီးဟေးဟေးစူပါအပါကြီးနဲ့စူပါမမထားကြီးထားပြောပုံမှာသဘောကျတော့ကြောင့်ကျွန်တော်ပါလိုက်ယူမိ Hey you ဆိုလေးထားယူတဲ့ချင်းထဲမှာထားမတည့်ရဲ့စကားတွေပါတယ်ယူရှင်းပြမလားဘေးဟာတွေလေခုလေးဘုံကျိုးပြတ်တယ်ဆိုတာပါလေဘုံကျိုးပြတ်တာတည်ကြည့်ရင်စိတ်မေတ္တာကြီးတွားမိဖို့လုတ်ပြီးယူကလည်းအခါအကောင်းမင်းနေတာဘုံကျိုးပြတ်တယ်ဆိုတာကဥပမာပြောတာတချင်းဆိုတဲ့လူကသူ့ချစ်သူလေးဟာဘလောက်နာတယ်လဲဆိုရင်လူမဟုတ်ဘူးလေမျက်ပုံပေါ်ကမသမီးလေးကြိုးပြက်ပြီးညကြီးပေါ်ကျလာတယ်ထင်တယ်တဲ့မသမီးလေးတွေကမျက်ပုံပေါ်မှာကြိုးနဲ့တွေးလောင်းစင်လာသလားဟုတ်လားအဲ့ဒါတော့ကိုမသိဘူးထားတော့ကြောင့်မှတင်ရတဲ့မသမီးတွေကကြိုးနဲ့မဟုတ်ဘူးအတောင်မဲ့နေကောင်းငင်တမန်လို့လည်းခေါ်ရဲဖရိုင်းတဲ့ကွန်ဆတ်မှာထားလဲဖရိုင်းလို့တဲ့ကလည်းကဘူးတဲ့အတောင်လေးနဲ့ပဲဟုတ်တယ်အတောင်မဲ့ကိုကြိုးလေးနဲ့ချီထားရတယ်ဒါဖြစ်အခုထုံးပေါ်မှာဘုံကျိုးပြတဲ့နေသမီးလေးရောက်နေတာပေါ့အဲ့ဒါယူထားကုန်မြောက်နေတာမြောက်ပါဦးထားရဲ့ကိုအဟုတ်ပြောတာပူပြန်ပြီပူလေထင်လဲထားတဘောပဲအဲ့ဒါကဘာလဲစိတ်ဆိုးသွားတာလားခရကြီးရဲ့ထားကုန်ကကစိတ်ဆိုးဝင်မလားတဲ့ပူပြန်ပြီအဲ့ဒါလေပူတာပဲယူပူတာနဲ့ထားမိတင်တာတခုတော့ပျောက်သွားတယ်မိလီဘာမေးမလို့လဲအချစ်မိုးဆွေတယ်ဆိုတာဘာလဲအဲ့ဒါမှဒုက္ခပဲဘာရဲ့ဒီကျရှိကိုမိတလူကြီးကဒုက္ခပါပဲလို့ဘာလို့မိရလဲ။ထားကကတိကတည်းကမိတာဟုတ်။ညိုမူးဆွေရဆိုတာဘာလဲ။ထားတည်တလား။မူးလာတာပေါ့။မူးလာတာကရွာရုံနဲ့တစ်ချင်တိတ်သွားမယ်။မူးဆွေရဆိုတာကအကြကြီးမတိတ်ပင်အရှိကြီးဆွဲရတာ။ချစ်မူးဆွေရဆိုတာကလည်းခဏလေးစစ်တာမဟုတ်ဘဲအကြကြီးအရှိကြီးမမုန်းနဲ့စစ်တာကိုပြောတာပေါ့။အဲ့ဒီအကြကြီးအရှိကြီးဆိုတာကဘလောက်အကြကြီးအရှိကြီးလဲ။အဲ့တော့ကိုဘလို့တည်နိုင်မလဲတခုတော့ကိုတတိယမိတယ်ထားကိုတော့တခါမှစူမပြရသေးဘူးယူရင်းလို့ကိုဆိုတဲ့ပပျိုးကလေး
ကင်ညာထမ်းစားလို့လည်းခေါ်တယ်။အဲ့ဒီတခြင်းတက်ပြီးတော့ကဆရာလေးကရှင်းပြဖို့လေကင်ညီမောင်နဲ့ဟာမုံတိုင်းမိပြီးတညကွဲသွားကြတဲ့။ပြန်တွေ့တဲ့အခါမှာနှစ်ပေါင်း900ငိုလို့မပြီးကြဘူးတဲ့။အဲ့ဒါကအကြကြီးငိုတာပဲဟာအကြကြီးချစ်တာမှမဟုတ်ပဲ။အော်ထားရဲ့အကြကြီးငိုတာဟာအကြကြီးချစ်ခဲ့ရလို့ဖြစ်မှာပေါ့။အကြကြီးချစ်လို့အကြကြီးငိုရတယ်ဆိုရင်ထားတော့မချစ်ချင်ပါဘူး။ဒီကြတိမချစ်ချင်ပါဘာဖြစ်ခဏလေးပဲချစ်ချင်နေပေါ့ဟုတ်လားဘူးခဏလေးလည်းမချစ်ချင်ပါခဏလေးလည်းမငိုချင်ပါဒါဒီမျက်နှာကလေးကိုစူးမဲမဲလုပ်ပြီးတစ်ဖက်လည်သွား၏ကျွန်တော်ကကိုပြောမိတော်စကားများကိုပြန်စဉ်းစားမိသည်ထားဤနောက်ဆုံးစကားကလေနား၌ပစ်တင်ထနေသည်ကျွန်တော်ငိုင်းနေခိုင်းထားကကျွန်တော်ဘက်ပြန်လှည့်လာသည်မျက်နှာလေးကပြုံးလောင်လောင်ယူဘာလို့ငိုင်းသွားတာလဲအော်ထားပြောတာကိုစဉ်းစားမိလို့ပါဟုတ်တယ်။မိုးရတာဟာမကောင်းဘူး။ဒီတော့မိုးရဖို့ချက်ရတာလည်းမကောင်းဘူး။ယူတကယ်ပြောတာလား။နို့ထားကတော့တကယ်ပြောခဲ့တာမဟုတ်ဘူးလား။အိုးထားပဲတည်မလဲ။နေဦး။ယူတည်လား။မမီတော့ငိုနေရတယ်။ကျွန်တော်မြည်တော့မှမချက်ပြန်မပြီးပြန်ပြီးရလည်းမလို့။ထားလေးငိုနေတာပဲတည်လား။ယူတည်တည်ဒီဘက်ကိုပြန်လာနိုင်ပါတော့မလား။မမေးမရှိနမမရှိထားကလည်းပြန်လာနိုင်တာပေါ့။ဘီလို့လေ။အဲ့ဒါတော့အတိအကျမပြောနိုင်ဘူး။ဒါပေမဲ့ဂျပန်တွေဟာပြည်ကိုတိုက်တော့မှာပဲခုလောက်ရှိရင်ပဒေါင်းကိုရွှေတောင်တို့ရောက်နေပြီဂျပန်နိုင်ငံသားလို့အင်္ဂလိပ်တွေစုတ်သွားရင်ထားပြပေးဟာနောက်ဆက်ပုံရည်နေပြီးရောက်လာနိုင်တာပဲအင်္ဂလိပ်နိုင်ငံသားလို့ဂျပန်စုတ်သွားရင်လည်းထားပြပေးဟာရောက်လာနိုင်တာပဲပိတ်ပွေးကြည့်ကြည့်တော့ဖြေအောင်မှာပေါ့ဟုတ်လားထားမင်းကိုကျွန်တော်မဖြေလိုက်ရပါကျွန်တော်တို့ထိုင်နေရမှကျုံးကိုကြော်ပြီးမြစ်ဤအရှိတ်ဘက်ကန်းစီရှိတိုးတန်းကိုရေးရေးမြင်လာသည်မီဝင်ပြီးမို့တိုရက်တိတ်ကောင်းကင်ပြားမှာယူရိတ်ပါမိသည်ရင်းကောင်းကင်ပြား၌ခရလက်တကဲ့သို့မင်းကလေးအယောင်တစ်ချက်ကိုမြင်လိုက်ရသည်ထို့နောက်မိုးချိတ်တန်ကဲ့သို့အတန်ကြီးတတန်ထားကထိမ့်နေကြမိသည်အဲ့ဒါဘာတန်ကြီးလဲအတန်ကြီးများသည်ဆက်ကာလာသည်စီးနီမမန်နှင့်ဆက်ကာလာသည်အမျက်တန်ထင်းနေထားခက်ခွာခွာထိုင်နေရမှထားသည်စွန့်အနာရုပ်တရက်ကလိုက်သည်လက်ကလေးများကလည်းကျွန်တော်လက်ကိုစုပ်ကိုင်လိုက်။ယူထပြင်းပြင်းပြေးကြမယ်။ဖြည်းဖြည်းထအမြောက်တန်ကအဝေးကြီးကပါ။ဟဲ့အင်းဝေဝေတော်တော်ကြောင့်အမြောက်စင်ကြီးလာကြလိမ့်မယ်။ဘလောက်ဝေဝေကအမြောက်ဖြစ်နေတယ်မသိ။ပြီးတော့အမြောက်စင်ကြီးဘလောက်ဝေဝေရောက်နိုင်မလဲမသိ။ထောက်ကူတော့အပြရသည်။အတွေ့အကြုံလည်းမရှိတော့ကျွန်တော်မှလည်းအနေငယ်မဟုတ်။အတန်လေးထိတ်လန့်နေမိသည်။ကဲလားအင်းပြင်ကြမယ်ထား။ထားကရှိကတော့ဟဲ့မတော်ရည်ဘူးကြောက်တယ်။ဒုက္ခပါပဲကစ်လာတူတူသွားမယ်ကျွန်တော်ကအမှတ်မတင်မဲထားရီလက်ကလေးတစ်ဖက်ကိုစုပ်ပိုင်နေပြီထားကမယုံသည့်အပြင်ကျွန်တော်လက်ဘွားကိုသူ့လက်ဘွားလေးနဲ့မြေအောင်ပြန်ဆုပ်ထားသည်တဦးလက်တဦးတွဲပြီးထားနေကျွန်တော်ဒီအီစီတို့ပြေးလာခဲ့ကြ၏ထားနေကျွန်တော်ကြားခဲ့ရသောအမြောက်ပင်များမှာမင်းမေကျော်ရွှေတောင်တိုက်ပွဲကြီးဤဒန်းအပွင့်အမြောက်ပင်များသည်ကျွန်တော်အတက်တနေရာ၌အစီရင်ခံခဲ့သည့်အတိုင်းမြမပြည်တပေါင်းစုကြီးဖွဲ့ကပြင်းပြတဝိုက်မှာကြက်ကြက်ခန်းနိုင်ရန်ဘူဇုံကြီးစလင်းဒီစီမံဆိုင်ပြနေသည်ဘူဇုံကြီးစလင်းဤစစ်ပြူဟာအောင်မြင်ရေးအတွက်အဓိကတော့ချက်မှာဘကူးရုမဤအရှိတ်စစ်မြင်နာ၌ဂျပန်တမား80မတက်နိုင်ရန်တရုတ်တမားကတောင်ကိုတွင်ကြက်ကြက်ခန်းနေမှုဖြစ်သည်ချန်ကီရှိတ်ဤတရုတ်အမှတ်ငါတက်မလို့ကြီးမှာအမှတ်နေရာဒီဗီဇန်တကြီးကတောင်ကိုတွင်ရောက်ရှိနေပြီးစင်တရင်များကလာရှုမျိုးမှမခွာရသည်တတိယမြောက်ဒီဝင်းစန်တက်ကြီးဖြစ်သည်အမှတ်96ကမြမပြည်နေ19ပြင်မကျော်ရသည်ဒီချိန်တွင်မက်စလာ24ရက်နေ့၌ဂျပန်တို့၏အမှတ်25ဒီချိန်တွင်မက်စလာ24ရက်နေ့၌ဂျပန်တို့၏အမှတ်55ဒီဝင်းစန်တက်မကြီးကိုမြောက်ဘက်မှအဆက်အသွယ်များနှင့်ဖြတ်တောက်၍ဝိုင်းထားလိုက်၏တရုတ်တပ်တို့အသက်ရှူပေါက်ရရင်ဘကူးယုမ၏အနောက်ဘက်၌ရှိနေသောအင်္ဂလိပ်တို့ကလက်တပြက်ထိုးစစ်ဆင်ရန်အရေးတကြီးလိုက်လာ၏ချန်ကီရှိတ်၏တိုက်တွန်းမှုကြောင့်မြမပြည်စစ်မြေနာဗြိတိရှတီနာပတိကြီးအလက်ဇန္ဒားကသူ့လက်အောက်ခံဘိုးမူးကြီးဘိုးချုပ်ကြီးစလင်းကိုထိုးစစ်ကြီးတရက်ဆင်ရန်မက်စလာ28ရက်နေ့၌အမိန့်ပေးရတော်မူ၏ခန့်စစ်အတွက်ပြင်ဆင်နေရသောဘိုးမူးကြီးစလင်းမှာထိုးစစ်နှွေးနိုင်လောက်အောင်အခြေအနေရှိသူ့တပ်များမှအပေါ်မှဒီပြပတ်တို့ပြန်ဆုတ်ခိုင်းတာပြီသူရလည်းအထက်မိန့်ကိုသူမလို့စင်တာသူကတစင်ဘူချုပ်ကိုဝင်ကိုအုပ်ဖို့အထိပြန်သိရင်
ဤအဝိမေအနောက်ဘက်မှလာသည်ရန်သူတို့ကိုဟန်တားရေးအတွက်ညောင်စီရေးမြို့ကလေးကိုတင်ပိုက်ထားရန်တာဝန်ပေးတော်၏ညောင်စီရေးကဒုံးပုံမြို့နှင့်ဟိုဘကန်ဒီဘကန်မြင်းနှချင်းဆိုင်မရှိတရှိဖြစ်၏မရင်းတပ်သားများကွန်မန်ဒိုတပ်သားများမြန်မာပြည်နေသားဆောင်တပ်များနေဖြစ်သလိုဖွဲ့စည်းထားရသောတိုက်ကင်းတပ်ကလေးများကိုလည်းဤအဝိအနောက်ဘက်ကနေလှုပ်ရှားစေရမည်ဆို၏ရေပေါ်ထူးဆင်းမိတ်မထုတ်မီကလေးတွင်ပင်ဗိုလ်ချုပ်ကိုဝင်ဤလောက်ရှိ Gloucester British တပ်သားတို့သည်တတိစံပြသည့်အနေဖြင့်ဂျပန်သိမ်းထားသောပေါင်တယ်မြို့ကိုဝင်ရောက်စီးနှင်းတိုက်ခတ်ကာခိတ္တသိမ်းပိုက်ထားခဲ့သည်ထို့နောက်စစ်ပရိယာပြန်လည်စွန့်ပစ်ဆွခွာလာကြပင်သည်ဒီပေါ်ထူးဆင်းမိတ်ထွက်လာသောအခါအုပ်ဘိုအထိကျင်းစီတရေးအတွက်ပထမခြေလှမ်းဖြင့်ပေါင်တယ်ကိုတဖန်သိမ်းရန်ဗိုလ်ချုပ်ကိုဝင်ကဗိုလ်မှုချုပ် Instick ကိုတာဝန်ပေးသည်ဘုမှုချုပ်အစ်စတစ်ကလည်းတင်ကားတရင်အမြောက်တစုတစုချင်းလင်းတရင်သုံးရင်အင်ဂျင်နီယာတခွဲသုံးခွဲတို့ကိုဖြစ်တယ်လို့စုစည်း၍ပေါင်တယ်မြို့ကိုအပြင်းချီတက်ပြီးပေါင်တယ်မြို့မရောက်မီနောက်ကျောင်းမှာဂျပန်တပ်တက်ပေါ်လာတော့ကြောင့်ရင်းဆိုင်ရန်တက်အချို့ခွဲထားခဲ့ရပြီးရှေ့တမျှအင်အားနဲ့ပေါင်တယ်မြို့ကိုဆက်တိုက်ပြီးရှုပ်ရှုပ်ထွေးထွေးအကြိမ်နဲ့တိုက်ရပြီးပေါင်တယ်မြို့ကိုခိတ္တသိမ်းပိုက်နိုင်တော့လေနောက်ဆုံးနိုင်တက်ငင်ဆုပ်ရဖြစ်ပြီးဘုံမှုချုပ်အစ်စတစ်ကဒီဝီဇန်ဌာနချုပ်တို့တင်းပို့ရန်ပြန်လာခဲ့သောအရာရှိတို့မှရွှေတောင်တစ်မြို့လုံးရင်းသူတများနှင့်ပြည်နေကြောင်းတွေ့ခဲ့ရသည့်တကားဘုံမှုချုပ်အစ်စတစ်ကိုပြည်သူအမြင်ပြန်ဆုံရန်ဘူချုပ်ကိုဝင်သည်ညွှန်ကြားရတော်၏ရွှေတောင်မြို့သည်ပြည်လက်အောင်စေမှန်ခက်ရှိ၍ပေါင်းတဲ့အထက်မိုင်းနှစ်ဆကျော်ကျော်ရှိသည်ရွှေတောင်သည်ချစ်ရှာစွန်းတဲ့လမ်းဆောင်လေးဖြစ်ပြီးတလန်းကပေါင်းတဲ့စီပြည်သောပြည်ရန်ကုန်လမ်းမကြီးဖြစ်၍တလန်းကအနောက်ဘက်ရှိအေရီမြကမ်းမှရောင်စင်းမြစီပြည်သော23မိုင်ခန့်ရှိလမ်းတို့တစ်ခုဖြစ်နေ။ဂျပန်နှင့်မြန်မာလူလက်ရေးတပ်သားတို့သည်ရောင်စင်းလမ်းမှ၎င်းလက်ကြောင်တိုင်းရွှေတောင်စိတ်ကမ်းအရောက်၎င်းချီတဲပြီးရွှေတောင်မြို့ကိုတင်ထားလိုက်ဟန်သူသည်။သူနှင့်ညနေ6နာရီတွင်ရွှေတောင်တိုက်ပွဲကြီးစတော့၏။ပေါင်တယ်မှဆုတ်လာသောဗိုလ်မှုချုပ်အင်စတီတီတများကမြို့ဤတောင်ဘက်မှတိုက်ပြီးပြိမာဘူဇဂိုဝင်လွတ်လပ်တော့အိန္ဒိယတရင်နေရင်ကမြို့ဤမြောက်ဘက်မှာတိုက်ပြီးခါလေကိုဝင်ဖြတ်သူတို့မြို့လေတွင်နှစ်ဖက်ညက်တိုက်ခံရသောကြောင့်စစ်ပွဲကြီးဖြစ်လေ၏သူနေညတညလုံးနှင့်နောက်တနေ့တနေ့လုံးလိုလိုအပြင်းတိုက်ကြသည်နှစ်ဖက်အမြောက်တန်းကြောင့်ရောဂျပန်လေရင်တို့ဤဘုံတန်းကြောင့်ရောရွှေတောင်မြို့ကြီးမှာမီးဟုံဟုံတောက်လောင်၍ပျက်စီးရသည်ဂျပန်နှင့်မြမလလက်ရေးတပ်မတော်သားများမရှိမလအတုံးယုံကြဆုံ၍မီးလောင်နေသောရုပ်ပတ်ကြီးမှခွာပြေးကြရသည်ဗြိတိရှ်တပ်နှင့်နှစ်တပ်မှပေါင်းမိသွားပြီးပြည်မျိုးတို့ဆုတ်တက်သွားနိုင်ကြ၏ရင်းတီတိုင်အောင်သူတို့ဖက်မှလည်းအကြဆုံးမနေတင့်ကားစီစီအမြောက်နှလန်မော်တော်ယာဉ်များအဆုံးရှုံး၍လူပေါင်း350ကျော်တည်ကြည်ထင်ရှားရသည်ဆို၏ရင်းတိုက်ပွဲကြီးတွင်ဂျပန်ထံမြမလလည်းရေးတက်မတော်သားများမရှိမလအတုံးယုံကြဆုံးကုန်ရသည်တွန်းပေါ်၌ကျွန်တော်တွေ့ခဲ့ရသောသူရဲ့တက်သားတစ်ကလေးရောပတ်သွားလိမ့်ဒီလိုမသိဒေါက်တာမောင်မောင်တီးဖြတ်သောမြမပီကြီးဤတားဟောင်းရတနာအောင်ဆန်းပူသောစာအုပ်တွင်ဘုံမှုချုပ်ဟောင်းမောင်မောင်ကချွေတောက်တိုက်ပွဲကိုထောင်ချောက်ဟုမှတ်ချက်ချတာသည်စီရီမဝါတီသောမြမလက်လက်ရေးတမလို့သားများကိုတည်ရင်းပို့ခဲ့သောတည်မင်းထောင်ချောက်သူတို့ကိုတည်မင်းထောင်ချောက်အတွင်းသို့ပို့ခဲ့သူမှာမြမလက်လက်ရေးတမလို့ကိုမြမုံးစိုးနေပြီဖြစ်သောဖက်စစ်ဂျပန်လိုပုဂ္ဂလိကအကျိုးစားရည်တွင်မိမိ၏လက်အောက်မှတက်သားများကိုအသက်သွေးစတိခဲ့သောသူတို့၏တမူးပင်လောသူတို့၏တမူးကဘူရင်နာရှူတောင်တိုက်ပွဲ၌ဖြစ်နေစဉ်တွင်ဒုံမုံမျိုးကလေးမှအထိတ်တလန့်ဖြစ်နေ၏နေ့ဆိုလျှင်အမြောက်တန်ကြီးများကိုတအိတ်အိတ်တဟိဟိကြားရသည်နောက်ဆိုလျှင်အသက်သာမကမိ၏အရှိတ်ကံမိုးကောက်ငင်းနှင့်ပြည့်လက်ကဲ့သို့ပင်မြင်ရ၏မိတောင်မိလျံတို့၏အယောင်များကိုလည်းတွေ့မြင်ရသည်ထောက်ဘုံမျိုးမှလူအချို့သည်အကောက်တောင်နှင့်ကြီးတောင်ဆုံရရှိညောင်ဟုခေါ်သောတောင်ကြားရလေးစီတို့ရှောင်ပြေးကြသည်ကျွန်တော်တို့ကတော့ထောက်ဘုံတွင်သာဆက်နေကြသည်တို့ရရင်ကြီးလက်စားစားနေအမှန်မှာဒီတုန်းကဘာဖြစ်နေလို့ဘာဖြစ်နေမှန်းကျွန်တော်တို့မသိကြရွှေတောင်တွင်တိုက်ပွဲကြီးတစ်ခုဖြစ်နေသည်ဒီလောက်သာတည်သည်ဘသူနာ၍ဘသူရှုံးသည်ကိုရုတ်တရက်မသိတည်င်းမျိုးစုံကမူထုံးစံအတိုင်းပေါ်ထွက်နေ၏ဒီဥစ္စာကိုတများပြည်သူရောက်နေပြီလို့အင်္ဂလိပ်တများသည်
ပထောင်ဘက်ကန်ကူးပြီးထုံးဖို့မျိုးစီပင်ခြိလာကြပြီလို့လူထုံးဖို့နေ့ကြံကင်းကြတွင်အောက်တော်မင်းကြီးခံနေသောကြောင့်ဂျပန်တို့ကပထဝီအနေထားကြသောထုံးဖို့မျိုးကပင်ခင်းစစ်တိုက်မြောင်ရောင်ရင်းတုပ်ဆူလင်းယနေ့အထိစစ်ကြောင်းသာအဖြတ်ခံရ၍စစ်တမ်းမခံရသေးသောထုံးဖို့မျိုးကလေးမှာစစ်စစ်နေနေကြည်လီတော့မည်တို့ရလေတဖြည်းဖြည်းနဲ့အမြောက်ပြားများသည်မြောက်ဘက်စီးသားရွှေရှားနေသည်တောင်ဘက်သို့ရွှေ့မလားဂျပန်နိုင်ရေးအင်္ဂလိပ်ဆုပ်ရမည်သဘောတည်းရွှေတောင်တိုက်ပွဲမှာတနည်းနည်းတညတာကြတော့လေကျွန်တော်တို့ဒီအမြောက်တပ်များကိုတုံးရက်ခန့်စစ်တိုက်ကြနေရသည်တည်းအကြောင်းကရွှေတောင်ကြတော့လေတိုက်ပွဲကမပြီးအင်္ဂလိပ်တို့ကမော်စာပြီးတမခေါက်သုံးနေရာမှာအလုံးရင်းနှင့်ခဲ့နေသောကြောင့်ဖြစ်လေသည်တိုက်ပွဲပြင်းပြင်းထန်ထန်ဖြစ်ပြီးမှအင်္ဂလိပ်တို့သည်အာလန်အောင်လမြို့ဘက်သို့ဧပြီလ3ရက်နေ့တွင်အပီးပိုင်စုပီးတီဟုဆို၏မရေရာသောထိုရများအတွင်ထုံးပုံမျိုးတွင်စိုးရင်စိတ်လွမ်းမှုနေသည်ထို့တည်းကျွန်တော်တို့အိမ်မှာစိုးရင်စိတ်ပုံမှုလွမ်းမှုနေသည်မခင်အိမ်မှာတော့မျက်ရည်နှင့်မျက်ခွက်ဖြစ်နေ၏တမင်းလေးမမမစားတော့မနေ့နေခင်ညနေဆိုရင်မခင်အိမ်သည်မြစ်စင်ငိုက်ထိုင်းကညှို့နေလေးရှိသည်မြောက်ဘက်မှစုံလာသောလေဆိုးရင်ပျော်လင့်တကြီးကြည့်လေးရှိသည်ဥတင်လက်ကားပုံမလားပုံမလားတော့မခင်အိမ်မျက်ရည်ကြသည်ထားဒီလေသူ့မိခင်နဲ့အတူမျက်စိတ်ဆင်းမြော်ရှာသည်ထားမျက်စိတ်ဆင်းတော့ကျွန်တော်လေးလိုက်ဆင်းသည်သူ့မိခင်မျက်ရည်သာတော့ထားလေးမျက်ရည်သာသည်ထားမျက်ရည်သာလည်းတော့ကျွန်တော်မောင်မျက်ဆွေပါမျက်ရည်ဝေးရပါ၏ဝေးရပါ၏ချစ်တော်မူရသည်ထားနေကျွန်တော်ဟိုတနေ့နေ့ကအမှန်မတင်ပြောမိသောစကားလေးများချစ်တော်မူရသည်နှင့်ဒီနမိတ်နွမ်းသည့်ဒီတင်ငန်းစာကိုစွစွစီစီကလေးကကျွန်တော်ကြုံတွေ့ခဲ့ရပါသည်အဲ့ဒီတုန်းကတော့တင်ငင်းဆောင်ကိုတင်ငင်းဆောင်မှန်းကျွန်တော်မသိတစုံတယောက်အပေါ်ငိုရဖို့ကျွန်တော်ချစ်နေမိပြီဆိုဒီကိုလေဒီတုန်းကငငယ်ရွယ်ရွယ်ကျွန်တော်နှလုံးသားကနားမလဲထားမိခင်နဲ့ထားမိရကြသည်ကိုကျွန်တော်သိသည်မျက်ရည်ဝေးရသည့်ကျွန်တော်အဖြစ်ကိုတော့ဘယ်သူမှမသိခေါင်းဆူလူမသိအုံပုံးဘူးလူမမီးပဲတိတ်တိတ်လေးစိတ်မျက်ရည်ကျနေရရှာသူတဦးလေးရှိလေသည်သည်ဒီနေ့တွင်မြစ်စိမ်မှကျွန်တော်ဒီကားရုံးနဲ့အတူပြင်တက်လာပြီ။နည်းနည်းဓမင်းစားချိန်လွန်ပြီးတအိမ်သားလုံးစားကြပြီ။ထားနေကျွန်တော်လည်းစားပြီးကြပြီ။မခင်အေးတာမစားရပြီ။မိမိကြီးကမမကိုဓမင်းပြင်ရန်ပြောခွင့်တို့ကြောင့်မိဖို့ကြောင့်စီကျွန်တော်ထွက်လာခဲ့၏။မမကိုမိဖို့တောင်းလိုက်ကျွန်တော်မတွေ့ရ။မိဖို့ကြောင့်တော့သူကျွန်တော်ထွက်လာခဲ့သည်။ဂျပန်မော်တော်ယာဉ်များလာစဉ်ကငွေကြွေကိုတပုံးနေခဲ့သောပို့စင်ရှိပို့တစ်ခုအပေါ်မှာရှိုင်းမူမီတံကိုကျွန်တော်ကြားရသည်အတန်လာရာစီတို့ကျွန်တော်လျှောက်သွားသည်ဦးငူနေသူကကျွန်တော်မမဦးမမငူနေတယ်ဘာဖြစ်လို့လဲဟင်မျက်ရည်ပြည်သောမျက်လုံးများနဲ့မမဒီကျွန်တော်ကိုမော့ကြည့်ပြီးမမ၏မျက်လုံးများ၌ကျွန်တော်အပေါ်အပြစ်တင်လို့ဟန်ပြနေသည်ပြောလေဘာဖြစ်လို့ငူနေတာလဲလို့ဘာဖြစ်လို့ငူနေတာလဲဟုတ်လားမြစ်စုနီမီရက်တယ်ကြာနီမီရက်တယ်လို့မမ၏အတန်နိုင်နာကြည့်မှုပါလို့ဒီဟုတ်ဗျာအချောက်တိုင်မမကဘာလို့ကျွန်တော်ကိုအပြစ်ရှာရတာလဲအပြစ်ရှာတာမဟုတ်ဘူးဒီကိုချင်းမစာပြောတာကိုပြောတာအတလို့အဆူဆောခံရတော့ကြောင့်ကျွန်တော်အနေနဲ့စိတ်ကြူလာသည်ဒီငါဒုက္ခကိုမတည်ဘူးမမဒုက္ခဘာဒုက္ခလဲဘာဒုက္ခရမှာလဲငါ့မှာလင်းတရားလုံးနဲ့ကိုနေရတယ်ငါလင်ကစစ်ဖြစ်နေတဲ့နေရာမှာပြင်းနိုင်ရှောင်နိုင်အောင်လူများလူလွတ်လွတ်လပ်လပ်လည်းမဟုတ်ဘူးထောင်ထဲမှာတင်ညာရှိအရင်ဒီမှာငါ့ဆရာရှိအရင်ကမှာကျွန်တော်ယူနိုက်စိတ်တော်မှုရှိနေနေပြီ။ဘုမစကားကြားရတော့ခါငူအားထက်ကြီးအားတန်ပါပြီ။အိုဟိုဟိုဟိုပြမဖြစ်ရလေမမရဲ့ဟာ။ကျွန်တော်ကအော်ရည်ဒီဟာပပက်ရည်ဒီငူနေရမှမမဤမျက်နှာဒီတင်းမာလာသည်။မျက်စွေငင်းကားကကိုလှောင်နေပေါ့ဟုတ်လား။အိုဟိုလှောင်တာမဟုတ်ဘူးရည်ချင်လို့ရည်တာ။ငင်းကဘာလို့ရည်ချင်ရတာလဲ။မယူလို့ကျွန်တော်ကလိုက်ငူရမှာလား။မမလည်းတူတော်ကောင်းအဖို့တန်မမနဲ့ကျွန်တော်အပေါ်ချစ်ရှာတနာရှာကောင်းလား။ကျွန်တော်စကားမဆုံးလိုက်ရအကြောင်းမှာမမ၏လက်တစ်ဖက်ကမြောက်တက်လာပြီးကျွန်တော်ဤပါကိုတားရိုက်လိုက်တော့ကြောင့်ဒီကျွန်တော်မျက်လုံးများအတွင်း၌မီးပွင့်များကိုမြင်လိုက်ရ၏ပတ်တစ်ဖက်မှပထမပူထူသွားသည်ထုနောက်နှာကျင်လာ၏ကျွန်တော်ကမမကိုစစ်စစ်ပြင်ကြည့်မိသည်ထူးဆန်းစွာဖြင့်မမကကျွန်တော်ပါကိုရိုက်လိုက်တော့ခါကျွန်တော်ဒေါသမထွက်တော့မူလကရှိနေသောဒေါသလေးလေးဗေပြေးကုန်မူသည်ပထမရှင်မအဲအုံးမိသည်နောက်တော့စွန့်မြင့်ဝင်နေလာသည်တပန်းနဲ့တကူကျွန်တော်ကိုတကားမှမရိုက်ခဲ့ဘူးတော့မမရဲ့ရင်ဝိစစကားကိုပင်ထန်ထန်မမမပြောခဲ့ဘူးတော့မမယခုတော့ရိုက်နေပြီ
ချင်းမရရင်တော့ဘာကုန်မှာကျွန်တော်ကိုစက်မရိုက်တော့တော့လေမမအီမျက်နှာ၌ဒေါသအခုံးဝေးရှင်လို့မကြည့်ဘူးကျွန်တော်ဒီနောက်တော့ဒါဆုံးလိုက်ပြီမမကိုစီဆုံးအောင်ပြောမိရကျွန်တော်တောင်းမြန်ပါတယ်ဟုတ်တယ်ကျွန်တော်ကိုချင်းမစာမိဘူးဘာကိုကိုချင်းဆိုင်ရမလဲကျွန်တော်မသိဘူးမမကိုကိုချင်းဆိုင်နိုင်အောင်ကျွန်တော်ကြိုးစားပါမယ်လိုင်းကိစ္စကိုပင်ဘိုးမပြနိုင်တော့ပင်ကျွန်တော်ဒီမမအနာမှပြစ်ထွက်လာခဲ့မိသည်သူနေ့နေ့ကကျွန်တော်ထိုင်နေကြမြင်မှုရှိခုပုံဒီဒီနောက်တိုင်းကျွန်တော်သွားထိုင်နေမိသည်ကျွန်တော်လက်တွင်မက်ဒလင်မပါကျွန်တော်နောက်တွင်ထားလည်းမရှိဒီနေ့အဖြစ်ကောင်းပါသည်ကျွန်တော်၏ရမနေ့လေကမမနေ့ဖြစ်ခဲ့ရသောကိစ္စကြောင့်မချမ်းသာတကူတွေမြေးချင်နေသည်တကူတွေတွေးချင်နေသည်မြောက်တများကိုမကြားရတော့ရွေးဤနေ့နေ့သည်အေးချင်းတာရနေ၏အိုးတန်ကလေးကိုပင်စားနေရ၏နေ့ရေသည်ခါတိုင်းကင်းသို့ညင်ညင်ခွေခွေစီးနေ၏ခါတိုင်းကလေးတို့ညင်ညင်ခွေခွေစီးနေတော့မြင်နေ၌ခါတိုင်းမတွေ့ရသောအရာများကမျိုးပါလာနေ၏လူတွေအလောင်းများသည်အင်္ဂလိပ်အလောင်းများလည်းပါသည်ဂျပန်အလောင်းများလည်းပါသည်မြန်မာအလောင်းများလည်းမပါသည်မစီမဆိုင်မိမနှင့်ကလေးအလောင်းများလည်းပါသည်ရခင်ကလူတွေကောင်းရင်း၌မျိုးပါတီကိုကျွန်တော်မတွေ့ဘူးအခုတော့ယူနေပြီးစဉ်စဉ်ပန်ပန်တဘာဝကိုပြန်တည်ရပြီရောက်သားအတီကောင်းကဖောက်တဲ့မျိုးသည်မိမအတီကောင်းကပက်လက်မျိုးသည်ပေါ်ပေါ်နေတော့အတီကောင်းများမျိုးလာရင်တစ်မျိုးလုံးဟောင်ပြီးရေချိုးသူများတက်ပြီးကြရသည်အစိုးဆုံးမှာပွားယုံပွား၍မပုတ်သေးသောအတီကောင်းများဖြစ်ဝဲမိ၍တနေ့နေ့ဖြင့်ကဲနာရေချိုးသူများကြားဝင်တိုးတက်သည်ထိုကောင်းမျိုးတွင်မိမနှင့်ကလေးများကထိတ်လန့်တကြားတက်ပြေးတကြသည်ယောက်ျားအချို့ကမူဒုံးနှင့်ထိုးလန်းကရှောက်ဖွေးဆုပ်ဆန်းတကြသည်အကြောင်းကအချို့အတီကအထူးသဖြင့်နေ့နေ့စစ်ဖို့အတီကောင်းများ၏ကိုယ်၌လက်စွပ်နှင့်လက်ပနိုင်များပါလာတဲ့တော့ကြောင့်ဒီယခုကျွန်တော်ငေးကြည့်နေစမှာပြင်ညစ်လေနိုင်ဒူတီကောင်တလောင်းမျိုးလာပြီးမှောက်ခုံဖြစ်တော့ကြောင့်ယောက်ျားမင်းတည်ပြီးယူနီဖောင်းနဲ့ဖြစ်တော့ကြောင့်စစ်သားသူမဟုတ်စစ်ဘုံမင်းတည်ပြီးအင်္ဂလိပ်လားဂျပန်လားမသိအိတ်တန်းတဲ့ချိန်ပြီးပြီဖြစ်တော့လေကြီးကနှစ်ကောင်လူတီကောင်ဤကြောတန်းစီးနေလိုက်ပါရင်ထိုးစွာစားတော့နေကြသည်လူတီကောင်ဒီဘေးအထိမျိုးမြင်နေကြီးနှစ်ကောင်ကလည်းဘေးအထိလိုက်မြင်နေကြီးထိုး၅တွနဲ့ဒီလောင်းကောင်းကြီးပြင်ကလူအသက်နှစ်လူဂျပန်ပဲဖြစ်ဖြစ်တရုတ်ပဲဖြစ်ဖြစ်အင်္ဂလိပ်ပဲဖြစ်ဖြစ်ဗမာပဲဖြစ်ဖြစ်အသက်နှစ်လူအသက်နှစ်လူဆိုတော့စစ်သူခင်သူမျိုးနိုးသူတို့ရှိရှာပြီးလိမ့်မယ်ယခုဒီပုံအဖြစ်မျိုးကိုစစ်သူခင်သူမျိုးနိုးသူတို့မြင်ရရင်အဘယ်သို့ရှိရှာမည်စစ်သူခင်သူမျိုးနိုးသူတို့ကလည်းသူဒီချိန်ဝယ်ဒီဖြစ်မျိုးဖြစ်နေပုံကိုသိရှာကြမည်မဟုတ်တနည်းအားဖြင့်ဒီနေ့မှာပြန်လာလို့နဲ့စောင့်မျှော်နေရှာကြမည်။မိုးရေ၎င်း၊မြေရေကြားရေ၎င်း၊မြေရေဝဲရေ၎င်းစောင့်မျှော်နေရှာကြမည်။ဒီနေ့ကမောင်မကျွန်တော်အင်္ဂလိပ်ထပြင်ပြီးညကမောင်နေတကယ်သူကျွန်တော်ရင်တွင်း၌လည်းမောင်နေသည်။ဘာကြောင့်မသိ။တခြင်းပြီးအမှတ်မတင်မှာ၏။ဧပြီနဲ့မေလများတွင်တစတစကုန်သွား၏။မိုးကံပြားရသောဇလသည်ဆိုက်ရောက်လာ၏။မစ္စတာအင်္ဂလိပ်များကိုမဟာမိတ်ဂျပန်၏မြမလွယ်လည်၏တမတော်ကအမိမိမှဒီပိုင်းမောင်းထုတ်လိုက်ပြီးဟုဆိုနေကြသည်ခရီးလက်ပတ်အဆက်အသွယ်များပြန်ကောင်း၍လူကြီးပြန်ကြီးများပြန်နေစီပြန်လာပြီဆို၏ဘောဆန်း၏ရေပေါ်တန်းချင်းတို့၏အမိများသည်ကြော်စားထင်ရှားလာ၏အောင်ဆန်းသူတို့အမိမှဆန်းနေသောကြောင့်ငင်းခုန်သူတို့ရှိနေကြ၏အချို့ကအောင်ဆန်းဟုဆိုသည်အချို့ကအောင်တန်းဟုဆို၏ပဒင်းစာများရောက်လာမှရှင်းကြ၏ဇွန်လအတွင်းထုံးပို့သို့သတင်းစာများရောက်လာသည်ဒေါက်တာပေါ့မိုဦးစီးသောအစိုးရဖွဲ့ဖွဲ့သည့်သတင်းနှင့်ဓာတ်ပုံများပါလာ၏ဘူအောင်ဆန်းဟူသည်မှာလူရည်လေးတဦးသာဖြစ်သောကြောင့်ပြန်ဩကြသည်သူ့မီးရိုးနှင့်သူ့ငယ်တဲ့ဤထူးခြားပုံကိုသတိပေးမိကြသည်ဒေါက်တာပေါ့မိုခေါင်းဆောင်ဖြစ်သည်ကိုမူနားမလည်နိုင်ကြတခင်များကဌာနလက်နက်ကိုင်းမရှိဝင်းကြီးဖြစ်သည့်အတွက်မူဝမ်းသာကြသည်တခင်များကထုံးပို့အတန်းထုံးပို့နှင့်ဘာမှမပြီးတော့တည်ရဲတဲ့ရွာသားမဟုတ်တော့ရင်းစာများလေးရောက်အစိုးရဖွဲ့လေးဖွဲ့ပြီးပြီဆိုတော့တိုင်းပြည်ကြီးတစ်ခုလုံးမှာပုံမှန်ပြန်ဖြစ်နေပုံပေါ့ဤထုံးပို့မျိုးကလေးကမူပုံမှန်ပြန်ဖြစ်နေပါလိမ့်ဂတဲနှစ်နေကိုဥတက်နှစ်တုပ်ကလေးအဖွဲ့ကပြန်ပြန်လေအုပ်ချုပ်နေပြီကျွန်တော်တို့အိမ်နဲ့မဝေးလာတော့နှစ်ထက်ကျိုးအိမ်ကြီးနိုင်နေသည်ကျောက်ပေါက်မှာတက်တက်နေသဘောကောင်းဒီကျင်းသူတခင်များတင်ကလူကြီးသူဖြစ်လာသည်အင်္ဂလိပ်ပတ်စံနှင့်ဂျပန်ပတ်စံတို့ကိုရောတုံးကုန်သည်ထိုကားကြောင့်မှမော်တော်များဆိုင်စင်ကဂျပန်များပြီးတော့ဒီမှာ30နဲ့50နဲ့မဟုတ်ဆယ်စင်တန်နဲ့
ဆင်50တမန်တိကြရသည်ဆယ်ဆင်ကိုတမူးနှင့်တန်းတူသုံးသောကြောင့်တဆင်မှာတပြားပင်မတည်းယူကြီးပြကြီးများပြင်လဲစီပင်လာပြီဖြစ်သောကြောင့်ထုံးပုံမျိုးရောက်စီပင်များပြန်ကုန်ကြပြီကျွန်တော်တို့အိမ်သားများသာနောက်ဆုံးကျင်နေ၏ဥတည်လေးနှင့်ပါလာသူတို့ပြီးကြည်တို့ပြန်ကြပြီဥတည်လေးကထားလူကိုမင်းတလေးတို့ခေါ်သွားခြင်းပြီမိမိကြီးကသူတို့ဘက်မှဆွေမျိုးများရှိရာရင်ကုန်တို့ပြန်ခြင်းသည်မခင်ကြီးကထုံးပေါ်မှာမခွာဘူး။ဒုက္ခမုန်ကိုပြောစဉ်ဒုက္ခမုန်ထုံးပေါ်တို့လိုက်လာလျင်မတွေ့ပဲလွင်နေမည်ဆိုရင်လေ။မခင်ကြီးညှော်လင်းချက်၌အချင်းကြီးရှိသည်။မြမအရာရှိသည့်အများတို့မှာအင်္ဂလိပ်နှင့်အတူရွှေကိုမြစ်တီနာစသည့်အထိပါသွားကြပြီးမှနေရင်းဒေသသို့ပြောင်းရောင်းလာကြသောတည်င်းများကိုကြားနေရသည်။ဇွန်လအတွင်းတနည်း၌ကျွန်တော်ဒီထုံးစံအတိုင်းထားရီကူနီတို့စောင့်ကြည့်နေ၏။ထားရီကူတက်နေပြီးပူဒီချင်းထားရင်ဒီပြည်နာကျွန်တော်ကမပြောတော့များလိုက်ရှာ၏တုံးမျိုးလေးဖြစ်သောကြောင့်မပြောပင်မရှာမပြောတော့ကြည့်ကြည့်သည်ဒူတူဦး၏အလေးတံကိုရည်၌ခံနိုင်၏မပြောတော့ကိုနှိခိုအားပြု၏ကိုဖော်ကြီးကိုစင့်ပြီးရေကူးတင်တော်မူ၏ထားရင်စင်းချိုးပြီးဆိုရင်မပြောတော့ထမ်းပြီးနောက်မှကျွန်တော်လိုက်ရ၏ထားရင်ချိုးပြီးပြီးဆိုရင်မပြောတော့ထမ်းပြီးနောက်မှကျွန်တော်တက်ရ၏မပြောတော့ထားလက်မှချော်လို့၏ရှင်မျောပါသွားပြီဆိုရင်နောက်တနေ့နဲ့နဲ့ကျွန်တော်မောင်မြတ်စီဓမ္မတို့တချောင်းခါမထွေမပြောပင်ခုထွက်ရ၏ဥတည်လေးရောက်တော့ခါဦးလေးနှင့်တူမဖြစ်သောကြောင့်ထားကိုလက်ပုံးတတိရီကူးတင်ပြီးနိုင်သည်ထို့ကြောင့်လေထားရီကူးတက်ပုံမြင်သည်ထားရီကူးတက်စတွင်ထားကိုဥတည်လေးသိကူးဆိုင်နေတော့သူမှဂရုစိုက်ရမည်သူတဦးတူလာသည်မခင်လေးကအစတွင်ဥတည်လေးကိုရှေ့ရွရွရွဆစ်ဆင်သည်ကြာတော့လေခင်မင်းရင်းနေလာသည်ဒဇင်းဆိုပြီးသည့်ဘာမှမဆိုင်သောဒဇင်းလိုမဟုတ်သာပြီးတော့ကာလာပြည့်ကြီးတွင်တီတီမမအားကိုးစရာဟု၍ဥတည်လေးတယောက်ကအိမ်မှာရှိသည်အစကရှက်တက်သောအပြူကြီးမခင်လေးသည်ညီကိုမသိသည်မောင်စားပြိုးချိန်ကြားမှမြစ်စီရင်းစင်းချိုးလေးရှိသည်နောက်တော့ကျွန်တော်တို့ထားတို့ဥတည်လေးတို့နဲ့အတူလိုက်လာ၏နောက်ဆုံးတော့ဥတည်လေးရေကူးတင်ပေးသည်ကိုကြည်ကြည်ဖြူဖြူခံတော့၏ထားခေါ်တကယ်သူအပါကြီးနှင့်မမသားကြီးတို့ရေထဲတွင်ရေးရေးလေးလေးပြည်လင်းနေကြသောအခါထားကိုဂယုဆက်ရမည်တောင်းဝင်မှဒုံရင်တိုင်းကျွန်တော်စီပြန်ဆိုင်လာ၏ဆိုခဲ့သည့်အတိုင်းဇွန်လာ၏ရက်ပိုင်းတရက်၏တနည်းနည်းတွင်ထားရေကူးနေသည်ကိုကျွန်တော်စောင့်ကြည့်နေပြီမြပြင်းတွင်ရေတို့ဖြင့်ဖောင်းပြေနေ၏တောင်းလေးခပြင်းပြင်းတိုက်လာသောကြောင့်မြင့်လေ၌ပန်းကောင်းဖြူတို့ထနေသည်ထားရင်ပန်းကောင်းဖြူတွေတောင်ထနေသည်တော်တော့တော်တော့အင်းပါခဏလေးထားစပြတူးမိတိုင်းလိုက်ဦးမယ်အဖို့ကျမရေကြီးချိုးရင်တွန်းပါလားအဲ့ဒီတော့ရေကြီးပုကုံမှာယူပင်မဲမှာဆိုလို့ဒါကတော့မရွှေထားကျွန်တော်ကိုပူခြင်းဖြစ်သည်ဘူးရင်ဆိုတော့မြင့်ရေကနောက်သည်မြင့်ရေနောက်ချိုး၍အသားမမဲ့ရင်အိမ်၌ရေကြီးတစ်ထက်ထချူရသည်ရေကြီးရရင်မြင့်ရေကိုတူလောင်ပြီးအနေထိုင်အကြည့်ခံထားရသည်ရေကြီးချိုးတော့ခါစပြာပြန်တွန်းရုပ်ဖြစ်၏ထို့ကြောင့်မရွှေထားပူသည်ဟုကျွန်တော်ဆိုရသည်အမှန်ကထား၏ပူလုံးလေးတွင်သာကျွန်တော်ရင်မှခြူရပါ၏ခြူလာပါ၏ကဲစပြာတွန်းရင်လည်းမြင်မြင်တွန်းဘူးတက်လီလာပြီဟုတ်ကဲ့ရှင်ထားစပြာတွန်းနေခိုင်ဘောက်တူတစည်းသည်ရွှေလင်းရင်ညောင်စီရဲ့ပတ်မှဒီဘက်ကူးလာနေသည်ထားပြီး၍ဂုံးမော်တက်လာကညနေတုပ်ပွားလေးကိုခြုံနေခိုင်ဘောက်တူသည်အနိမ့်လိုက်ဆိုင်လာသည်ဒီပေါ်မှာနေမမျော်လင့်မဲကျွန်တော်ဤအမိခေါ်တံကိုပေါ်လာ၏ဟိဟိကောင်ဟိုကောင်မျက်စွေမဟုတ်လားဒီတန်ဒီဒီလောက၌တတန်သာရှိသည်ဒီခေါ်ဟံမျိုးသည်ဒီလောက၌ဒီတမျိုးသာရှိသည်ကျွန်တော်အင်အားတင်နေခိုင်းကျွန်တော်ရောက်ပါသည်ဘောက်တူပေါ်မှာဆင်းလာ၏ဩခမ ्या ကိုအေးငါဘာလဲမင်းတို့ကငါ့ကိုသိပြီထင်လို့လားတူညီမမကျင်သေးမြစ်တာရှိွယ်စကားကိုစဆူရင်းနဲ့တုတ်ပွားလေးကိုအခုံးထက်လွှဲစုံရင်းထားကကျွန်တော်နာခဲ့ရသည်ကျွန်တော်ရောက်ပါကထားကိုကြည့်ပြီးစီမိ၏သူဘသူလဲထားဝီမင်းဥတည်လက်သမီးကျွန်တော်ရောက်ပါရင်မျက်နာကြီးပြုံးချိုသွားပြီးရေစာယူတည်တော့အတွင်လေးပေါ်လာ၏ထားဟုတ်လားတည်င်းကောင်းပါလာတယ်ထားတို့ဖေဖေအေးဒီတိစီကထားဤမျိုးလုံးလေးပြူသွားသည်မျက်နာလေးတည်ဝင်သွားသည်ဘာဒီတိစီကဒီတိမတည်သေးဘူးနော်ဟုတ်လားဟိုဘေးကတည်ရမလဲဒီမှာစပါလာတယ်ကျွန်တော်ရောက်ဖက်ကသူ့ရင်ဘက်ကိုပုတ်ပြ၏ထားတန်းမှရွှေမြူအော်ဟစ်တန်လေးပေါ်လာ၏ထားသည်ကုန်းပေါ်သို့တက်ပြီးမြည်သူ့အရာတွင်ကျွန်တော်ရောက်ဖက်ကမြင်မြင်လှစွာဖြင့်ထားကိုဆွဲထား၏တူတူတိတ်တိတ်ကလေးမှလူမသိစရာတွေပါတယ်လူမသိစရာတွေဘာတွေမို့လဲ
အင်းကြောင့်မှဦးလေးရှင်းပြမယ်။ကဲလာလာသွားကြစို့။စာကိုဖတ်သူမှဦးတိန်လေးဖြစ်သည်။အီယိုမီမီယိုလီလီယိုဒီစာကိုတိတိချာချာဖတ်ပြီးသဘောပေါက်စီလို့တဲ့။သူတို့ဖြင့်တမိထားကိုနားလည်ပါစေ။အင်းနဲ့ထားအငယ်မကိုမောင်အစိုးရင်စုံမယ်။အီတို့ဒီစာကိုဖတ်နေရတဲ့အချိန်မှာမောင်ဟာကာလကတ္တမှဖြစ်စီအနည်းဆုံး information ရောက်နေပြီးဒီစာကိုတော့ကလင်းမျိုးကရေးလိုက်တယ်။ကလင်းမျိုးမှာမောင်တို့နဲ့အတူဘူဇုတ်ကြီးစလီယောဘူဇုတ်ကိုဝင်ရောဗီမတီရေမခပဲရောက်ရှိနေကြတယ်။ဂျပန်တွေကဘလို့ဝါရဖြစ်နေလဲတော့မသိဘူး။ဒါပေမဲ့မြန်မာပြည်တပေါင်းစုကြီးရဲ့စစ်တပ်ဦးစီးတစ်ဖွဲ့လုံးဟာမြန်ဖြန်ဆိုရင်တမူးကနေအိန္ဒိယပြည်စီအုပ်စိုးမပြတ်ဝင်သွားတော့မီအစကတော့မောင်ဟာသူတို့နဲ့လိုက်ဖို့မဟုတ်ဘူး။လိုက်နေစ
မောင်တို့နောက်ဆုတ်သွားရမယ်မထင်မိဘူး။အမှန်ကလေတောင်ကိုဘက်ကချန်ကေရှိန်းနဲ့တရုတ်စစ်ပွဲသားအတုံးကြခဲ့ရင်ဒီချိန်မှာဒီစာကိုမောင်ရင်းနေဖို့မလိုဘူး။တက်ပြက်ဘူးလုံးကြီးတဲ့စတီးဆိုတဲ့အမေရိကန်ငနေနဲ့သူတရုတ်ဘင်းစားတွေအကြောင်းစစ်မပြောချင်တော့ဘူးဒါလောက်ပဲ။မောင်ဟာမန်ချက်စတာတက္ကသိုလ်ကဘွေးရထားသူတယောက်။ပြီးတော့ကျော်ပြင်းမင်းမြတ်ရဲ့တစ္ဆာတော်ကိုခံယူထားသူတူဗျင်မင်းမြတ်ရဲ့တက်မတော်ကြီးအကျဲ့ရိုက်ချိန်မှာတကူကောင်းဆန်လို့မောင်မရဘူးမောင်တွေမကဘူးတစ်တော်ဘက်ကလူတွေနဲ့ Frontier Force ကလူတွေအားလုံးဟာစာရတောင်းဝင်ထမ်းဆောင်ခဲ့ကြတယ်ဒါကြောင့်လည်းအခုမောင်တို့တက်တွေဟာစနစ်တကျနဲ့အောင်မြင်စွာစစ်ခွာနိုင်ခဲ့ကြတယ်အောင်မြင်စွာစစ်ခွာရင်ဆိုတဲ့ဇကားကိုစစ်ကြောင်းဘာမှနားမလည်တဲ့သူတွေကယူကြမယ်ယူကြပါစီလေဒီဂျပန်ကပုတ်တွေဆုတ်ရတဲ့အခါမှကြည့်ကြသေးတာပေါ့အောင်မြင်စွာစုတ်ခွာနိုင်မလားခွေးပြေးဝပြေးပြေးရမလားဆိုတာအောင်မြင်စွာစုတ်ခွာသွားတယ်ဒီစကားကိုအေးမြင့်မြင့်မှတ်ထားပါဒီစကားကိုနားလေရင်မောင်ဟာဘာကြောင့်အိန္ဒိယကိုလိုက်ပါသွားဖို့ဆုံးဖြတ်လိုက်တယ်ဆိုတာကိုအေးနားလည်လာလိမ့်မယ်ဒီအရင်ဆိုင်ဖက်စစ်ဂျပန်တွေနဲ့မောင်နဲ့ဖြစ်မှာမလဲမဟုတ်ဘူးသူတို့ဘလောက်ရိုင်းနေဆိုတာကင်ကောင်းလို့သူတို့လက်ထက်ကလွတ်ပြေးလာကြတဲ့စစ်သားတွေကပြုတ်ပြကြတယ်သုံးပံတွေကူတော့တစ်တေမှာကျူးချီပြီးအရှင်လက်လက်ဘက်နဲ့ထူးကျင်းကြတဲ့လူတိုင်းတွေဂျင်နီဖာစာချုပ်ကတော့မလီးစားတဲ့အရင်ကောင်ကြီးဂျင်နီဖာစာချုပ်လိုကမ္ဘာပြင်းရင်းစာချုပ်ကြီးကတော့မယူတည်တဲ့ဖက်စစ်တွေကိုယုံနဲ့မြန်မာနိုင်ငံရေးသမားတွေကိုလည်းတနာမိတယ်ဂျပန်စီးကသူတို့ဘာမျှော်လင့်ထားပါသလဲလွတ်လပ်ရေးဆိုတာကလားကိုရီးယားနဲ့မင်းချူရီးယားကိုကျွလုံထားယုံနဲ့မကျဉ်းသေးပဲကိယုတ်ဖြစ်စည်းတစ်ခုလုံးကိုပါကျွန်ဆက်တွင်းဖို့ကျင်နေတဲ့ဂျပန်စီးကရပ်ပါလိမ့်မယ်သူတို့လွတ်လပ်ရေးလူအခုမောင်မီတာအဆင့်ရပြီစစ်ကောင်းမှဆ ਾਇ ရခဲ့တာပဲဒီနေ့မောင်ပြန်လာခဲ့မယ်မောင်ဆိုတာကမောင်နဲ့ဘီးတက်မတော်တွေပဲအကြဆုံးနှစ်နှစ်ပေါ့နှစ်နှစ်ဆိုတာဟာလေဘာမှမကြပါဘူးထားမွေးစားကမောင်လားရှုပ်ပြောင်းရတော့ဒီကိုမိမိတို့နဲ့ခွေးထားခဲ့ရတာဒီနေ့ကြကြပဲမဟုတ်လားအခုလေဒီလိုသဘောထားပါတင်းလေးလေးအီလိုစီမရှိနေမှာပဲဒီစာကိုရရင်မင်းတလီပြောင်းကြပါအိုမာကုကုကြီးရောတင်းလေးရောတင်ထွေးပါဆိုတော့အီရောထားရောစိတ်ငယ်စရာမရှိတော့ဘူးပေါ့မင်းတောင်ကြီးခုပေါ့ဤမောင်တို့လဲတောင်ကြီးတောကြီးကိုခုတော့မေဒီကနေလှမ်းမြင်ရတဲ့တမှုဖက်ကတောင်မင်းကြီးတွေကအမြင်ကြီးပဲတောတွေကလည်းသူပါပိတာနေဒီတော့ဒီတောင်တွေကိုဖြတ်ပြီးမောင်တို့သွားကြတော့မေဒီတော့ဒီတောင်တွေကိုဖြတ်ပြီးမောင်တို့ပြန်လာခဲ့မေအေရီယာကိုအင်းနဲ့တမီထားမြှုပ်နေကြပါဦးတင်လဲဤစာကဆုံးသွားသည်ကျွန်တော်ကမခင် AC လင်းစီပြီးမခင်ရဲ့မျိုးလုံးများမှမျက်ရည်တို့ပုတ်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 တာကျနေပြီးဘာစကားမှမပြောအင်ဂျင်ထားပုံလေးရသည်သူ့အမိနာပြတ်ထန်၍ထားလေးရှိနေ၏စာဆုံး၌အားလုံးနေနေကြသည်အားလုံးဆိုဒီမှာဥတည်လေးမခင် A နဲ့ထားပြီးကြက်ရှိသောအိမ်သားအတွင်းလူများဖြစ်ကြ၏လူသစ်ဟု၍ကျွန်တော်ရောက်ဖတာရှိနေသည်ဥတည်လေးကမိချစ်ပြီးစာကိုပြတ်ကျသည့်အထိရှို့ပြလိုက်၏ဦးတင်လေးကကျွန်တော်ရောက်ဖောက်ကိုကြည့်ပြီးမိသည်ဒါဖြင့်ခမကလေးဝါကတော့လာခဲ့တာပေါ့ကလေးဝါမဟုတ်ဘူးဗျကလေးမျိုးကထားပါတော့လေဘင်းနဲ့ပါသွားတာလေဖီကလူတွေရောအစိုးရမှုတွေနေပါပြေးကြတော့အင်္ဂလိပ်စစ်တပ်ကထောင်သားတွေကိုရွေးထုတ်တယ်အပြစ်ကြီးတဲ့နှစ်ကြီးသမားတွေနဲ့စိုးရိမ်လူတွေကိုအချုပ်ငယ်ပဲတင်းမော်မော်တင်ပြီးမန္တလေးထောင်ကြီးစီပို့တယ်ကျန်တဲ့ထောင်သားတွေကတော့မြို့ထဲမှာအလုပ်လုပ်ခိုင်းနေကောင်းကောင်းလုပ်တဲ့လူဆိုရင်၄-၅ရက်လုပ်ပြီးရင်စုဖြစ်နေတခါလေလွတ်ပေးတာပဲ။ဟောခမားဒီလိုလွတ်လာတာလား။ नो မဟုတ်ဘူး။ကျွန်တော်ကအထက်ကြားမှထက်တမှုတို့လို့မင်းတလေးပါကမလို့ပါသွားရင်လည်းဒီလောက်ရှိအဝီးစီးရောက်နေပြီ။
ဘာဖြစ်လို့လဲဆိုတော့တချို့သားပြီးတွေးတွေကိုချက်ပင်ကဘုံကျစ်လို့စစ်တနက်တွေနဲ့ပြစ်တာတော့တော့လေးတည်ကုန်ကြတာပဲတဲ့ကျွန်တော်ကိုဝင်းမင်းဥတင်လက်ကတာဝန်ခံထုတ်ယူထားလိုက်လို့ပထမပြီးမှပဲခိုင်းတာလို့ရတယ်တက်တွေစုတ်တော့ကျွန်တော်လည်းကျေးဇူးရှင်နဲ့မခွဲဘူးဆိုပြီးလိုက်သွားတာကလေးမျိုးရောက်မှဝင်းမင်းကပြန်လွတ်လို့ငွေတစ်ထောင်လေးပေးလိုက်သေးတယ်အမေကရောက်ဖို့ရရှိအောင်အိန္ဒိယတော်လိုက်သွားချင်တာကျွန်တော်ကသူ့အနည်းငယ်မြင့်လာစားထိုင်နေတော့မမကိုလည်းကြည့်မိပြီမမကတော့လွမ်းရရှာတယ်လေသူကတော့အခုပြင်လာပြီးမှလွဲတာလို့ဩဖြစ်မှဖြစ်ရတယ်လေဒါနဲ့ခင်ဗျားမင်းတလေးရောဝင်ခဲ့ဘူးလားမမကလေးစားပေးလိုက်လို့ဝင်ခဲ့တယ်။စကိုင်းဘက်ရှောင်းနေတာကပြင်မလာသေးလို့ဘသူနည်းမှမတွေ့ခဲ့ရဘူး။ကျွန်တော်လဲကားကြောင့်ရှိတော့မို့စောင့်မနေပဲဒီကိုတန်းလာတာ။မမင်းပြောတော့မင်းတလေးကမခွာခင်အိမ်သားတွေဒီထုံးပေါ်မှာရှိတာသူ့ကိုကိုမှားထားတယ်တဲ့။စကားစပြစ်သွား၏။အားလုံးညီနေကြပြန်၏။ကျွန်တော်ရောက်ခါကသာလေးချင်တက်နေ၏။ဦးတင်လေးကခေါင်းမော်လာကမခင်အေးကိုကြည့်ပြော၏။ကဲမမ၏ဖြစ်သမျှအကြောင်းအကောင်းပဲမှတ်ရတော့မှာပဲ။ကိုယ်လည်းဆုံးဖြတ်တာမားလေလို့မပြောနိုင်ဘူးမတိမပြောက်ရှိတာကိုပဲဝမ်းသာရမှာကျွန်တော်လည်းတင်နေစစ်ဦးမှာဘလောက်လှလှအရှိမလို့အစ်တနေမခံနိုင်ပါဘူးအခုတော့လုံလုံစေကိစ္စကိုပဲစဉ်းစားကြရအောင်ရေကုန်သွားမလားမင်းတလေးပဲလိုက်ကြမလားကျွန်တော်ကတော့အားလုံးမင်းတလေးလိုက်ခဲ့စီစဉ်နေကိုလည်းစားလေးကမှလည်းမင်းတလေးမှာနေကြစီစဉ်နေတဲ့မခင်ကြီးကခေါင်းကိုမောလိုက်ပြီးညင်များကကြားစေလီလီတို့လို့ကြားအေးကိုဘာမှမပြောနေတော့ဒီဘာမှမစဉ်းစားချင်ဘူးဘာမှလည်းမစဉ်းစားနိုင်ဘူးမခင်အေးဒီနေရာမထကအတွင်းခန့်စီပြီးသွားပြီသူနောက်မှထားနဲ့အမေကြီးတို့နောက်ကလိုက်သွားကြပြီမူကျရှိကိုဒီကျွန်တော်ကိုလက်တော့ခါတူတူဆိုပြီးဒုက္ခပဲတက်ခါလည်းဒုက္ခပဲ